ဒီနေ့သာသနာတော်နေ့2558ခုနှစ်လူတော်ဟာခောစာတက္ကရေ1386ခုနှစ်တရင်ကျော်လာပြီရောနေ့ရက်ခရစ်နှစ်2014ခုနှစ်ဆယ်လပိုင်း10ရက်တောက်ကြနေ့ညချမ်းချင်း
ရောင်တိုင်းဒေသကြီးလိုင်သာယာမြို့နယ်မတ်ခွနီရက်ကွက်ဘိုးရဇာလံမဟာအောင်မြေရိတ်သာချောင်းတိုင်း၌သိခာတရဟန်းကရှင်ပြုဘလူတော်မင်္ဂလာအကျိုးဓမ္မသဘင်အဖြစ်ဆင်ခြင်းပါဘုဇောသောဓမ္မသဘင်ဝယ်ယနေ့ဓမ္မဒါနမတ္တီလူရှင်များဖြစ်ကြကုန်သောအပတ်တော်မိပါများအမှုထား၍ဥမြင့်အောင်တော်မြင့်မြည်ဤမိသားစုအမှတ်ခွန်ရက်ကွယ်မဟုရာလံနိုင်သာယာမြို့နှင့်ရန်ကုန်တိုင်းဒေသကြီးကမတ္တီဆင်ခြင်းပါ၍အနေနဲ့ရက်မှတရားတော်သာကြွားလာကြကုန်သောဓမ္မဆွေတော်မျိုးတော်ပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့ပေါင်းစုညီညာဆင်ခြင်းပါဘုဇောသောဓမ္မသဘင်ဝယ်ဟောကြားအပ်သောခေါတကနိကေဓမ္မပဒပါဠိတော်ပါပဝတ်မှာဘုရားရှင်တော်မြတ်ဟောကြားတော်မူခဲ့သောအနာတပိန်သတိကြီးရဲ့ဇဝတ္ထုကိုအခြေခံတန်စာစဉ်ဟောကြားအပ်သောကံအလှည်လေးစောင့်ပြီးပါအမိပေးတော်တရားတော်ပိဋကပါတရားကံလှည်လေးစောင့်ပြီးပါလို့အမိပေးတဲ့တရားနဲ့ဓမ္မဒါနပြုပါမယ်ဒါကြောင့်တရားတော်ကိုမဟောကြားမီမနာကြားမီတရားတော်ရဲ့ပိုင်းရှင်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုဏ်တော်တရားတော်မြတ်ရဲ့ဂုဏ်တော်တန်ခါတော်မြတ်တို့ရဲ့ဂုဏ်တော်များကိုတည်ကျူးဖွဲ့ဆိုထားတဲ့ကာရတော်မြတ်ကိုရွတ်ဆိုပူဇော်ပြီးတော့ဘုန်းကြီးတို့ဓမ္မသဘင်ဖွင့်ပါမယ်အလုံးတော်ဓမ္မဆွေတော်မြတ်တော်ပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့ကလည်းပဲလက်အုပ်လေးတွေချီမြတ်လွာလေးတွေချာထားတရားနာနေတဲ့အချိန်မှာတယ်လီဖုန်းများကိုပိတ်ထားပြီးတော့ညီညီသက်သက်နဲ့နာကြပူဇော်ကြကြအောင်ဘုဒ္ဓလောကိသမုပ္ပန္နောဟိတာယသဗ္ဗပါဏိနံဓမ္မောလောကိသမုပ္ပန္နောဒုက္ခယသဗ္ဗပါဏိနံသဂောလောကိသမုပ္ပန္နောဘုံညာခိတာအနုတရံဣတိနာသစ္စာဝစေနာဒုက္ခိတာဟွန်တုသာတောဘုဒ္ဓရတ္တစုမယပုဂ္ဂိုလ်ဒုနိုင်မမြင်ဂေါရမဘုရားရှင်ကိုရောမြတ်ကြီးသည်သဗ္ဗာနိနံခသိမ်းမြာစွာသတ္တဝါတို့၏ဟိတာယလောကီလောကုတ္တရာနဗျာသောအစီအပွားအလုငါလောကီလူပြေနယလောကတအတွင်း၌သမုပ္ပန္နောကောင်းစွာမသွေဘွေထအမောမလီရံဖောလီရံနိဗ္ဗာန်ပရိယုတ်စွာသောအမြတ်တော်ထာစေဝါသောတရားတော်မြတ်ကြီးသည်သဗ္ဗာနိနံခသိမ်းမြာစွာဟာတတ္တဝါတို့၏ဒုက္ခယကိုချမ်းသာဖို့ယစိတ်ချမ်းသာဖို့ယဒီဘဝချမ်းသာဖို့ယဘဝသန္တရာချမ်းသာဖို့ယအလိုငါလောကီလူပြေနယလောကတအတွင်၌သ
သမုပ္ပန်နောကောင်းစွာမသွေပွင်ထပေါ်ပေါတော်မူလာပါ၏သံဃောမဂ္ဂတံလီယောဖလတံလီယောစွာသောရှေးရောက်သောအရိယာသံဃာတော်မြတ်နှင့်တကွာယခုလက်ရှိထင်ပေါ်သံဃာတော်ရှင်မြတ်ပေါင်းတို့သည်သဗ္ဗပါဏိနံခသိမြစွာတတ္တဝါတို့၏အနုတရံအတုမရှိမြတ်လားစွာသောဘုံညခေတံကောင်းမှုမျိုးတို့ဆိုင်မျိုးကြည်ချာရာလေယာမြေကောင်းကြီးသဖွယ်လောကေလူပြင်းနဲ့ရလောကတဲ့အတွင်း၌သမုပ္ပန်နောကောင်းစွာမသွေပွင်ထပေါ်ပေါတော်ဣတိနသစ္စာဝဇိနာဣသုနုတံဘောဓုမြံ၍ဟောမစွာပြောဆိုရသောဗနာမသစ္စာစကားကြောင့်သာရောတရားချစ်ခင်စေကောင်းဝင်ကြကုန်သောသင်္ဒရောစဉ်တရားနာပရိသတ်အပေါင်းတို့သည်ဒုခိတာအန္တရေပျောက်ပြဲစီဝါတလျေစေစရွှင်လံဝဗန္တသာချမ်းသာခြင်းရှိကြကုန်သည်ဟွန်းတူဖြစ်ကြပါစေကုန်သတည်းနေဒုက္ခသာကိုဤဆင်းခြင်းစေဆင်းခြင်းကိုယ်စိတ်နှပါတို့ဤဆင်းခြင်းစွာသောဆင်းခြင်းအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်းတူဖြစ်ကြပါစေကုန်သတည်းနေဝရဇာအတ္တ ानु ဝါဒပိပရ ानु ဝါဒပိဒါဒပိဒုက္ခတိပိအစာရှိကုန်သောမကောင်းသောဘိယပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်းတို့ဖြစ်ကြပါစေကုန်သတည်းနေသောကာသမညုမမိန်တကုရှိသောယေမနံကြောင့်ကြပူဆွေကိုကျွေးခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်းတို့ဖြစ်ကြပါစေကုန်သတည်းဟောတုယခုစွာသောသစ္စာစကားနှင့်ဘုလိုအပ်သောမေတ္တာဓာတ်ရှိဝါတို့ကြောင့်အကျိန်မကြာကိုစီကိုငါဖြစ်တော်မူနိုင်ကြပါစေကုန်သတည်ချမ်းသာတယ်လို့သတ္တတို့ထိုင်ပြီးတော့လာကြပါနောက်ကပါအနာတော်တော်ပြင်းတယ်ဗာတရားလဲကာအလှဲ့လေးစောင့်ပေးပါလို့ပြောပါဘာဘောဘိပတနိဘဒရာယာဝပါပနာပိစတိ
Yarasa besadi di papa adha babo papa ni badadi. Baba bi badadi badra yawa baba na besadi. Yarasa besadi di papa adha babo papa ni badadi. Bhikkhave paritta leva citta citta mido. Yāvā ajñam yālaudhā kālā balo. Bhāvā magāmu agudhokā adhidhi. Nābhesadhi magāṁ yogo mabhidhi. Tāvādhu magāṁ yogo mabhidhi dhamyā kālā balo. Bhāvā bhi magāmu agudhokā ngō lōnju dhire luyo mādhīne. Padara gongyo chanda yanira khanza niyarago miyya vadi ii. Bhikkhave paritta leva citta citta mido. Yarasa ajñam akha naika. Bhava magamu agudhokā adhidhi. Besadi ajyobhi ii. Va ajyobhi jengo yauta bhavi ii. Adha dhuva khanai bhava magamu agudhokā ngō lōnju nire luyo mādi. Bhava ni magamu agudhoye ajyotiyā sūrīgo bhadadi miyādi. Chaubhāda khenbhyā sengurāmya jīdi. Avasā karunā sīdvā hamidhā āpṣeṁ bhejjārā mūgē bhavedati. Bhava bi badadi badara yava bhava na besadi. Pradaya. Dikara bali go ponyido. Yama sagane pyoye. Buddha sinomya mechare sagati nakome sibane. Pradaya badako. Sagan nakome sire. Di sagan nakome ponyido. Mema do piyam pyome. Bhābhāpī bhattadī bhattarā yāvā bhābhā nāpē sattī. Miyamālō bhyāyē, chitā-chitā mīdō. Magāmu ākūtō kā atihā acchū mabhī devu soyē. Tālīgō bhyājī pārē ne? Magāmu ākūtō kā atihā acchū mabhī devu soyē. Ludiyaoha makaung muri go palao pe piu ni ni. Tu kaungyo chanda khanza niyada go miya di di. Siena. Jamjo me no. Chita chita mi do. Makaung mu agudho ka ade di ajyo mabhe di vu soye. Ludiyao di makaung mu agudho ka ni go palao pe lonchu lo niwe niya do lebe. Tu kauza chanda ni rāgu miyā pādi de. Shemina. Nausaka pōshinne pyaumya nalāyame. Chita chita mīdo. Magāmu agudho kānti di ajyō bējīngo yau lāgevi soye. Eri magāmu rīgo lōnju nire luyo māti. Tu bhyūtāre adai magāune sojyō go pyaanlevi khāyā rāgu miyā pābhi. Siena. Magaune agudho kāntika chobeje yau nāyeno. Eri luyo ma tupyu thāre dai piyambīro khaya bāde. Siena. Pomoshi tomaya anna toro piyene. Ay, shvibhāya anna toro sohe. Shvibhāya otuwa dhere māte vyosu. Vyvane phaunta. Aindāya lūle de. เราคงเปล่าจินาเลยตบบ่ไปเนาะนัมเบอร์1มะก้องเนี่ยอกุตุกังโกลุติยอกติกายกันเนี่ยยอวสีกันเนี่ยยอมโนกันเนี่ยยอลုံจุนี่เด้ตลอดเลยเป็นกังอติกะอโจปี้ยิไม่หยอดตีบุซอยเองไอ้พวกก็มะก้องน่ะดิปิ้วเปียวสิ้นซานี่ไปแม้กองโจช้ําตายานี่ดาโกเห็นแล้วเมียนได้ตุกระไหนขันซ้าก็ยังไม่นี่บุ
ပရိသတ်ဒီစကားလေးပြန်ကြည့်ဒီလိုလူတွေလောကမှာညာလားမညာလားနေ့စဉ်ဒီတိုင်းပရိသတ်ရဲ့ကာယကံနဲ့လည်းမကောင်းတာတွေပြုတယ်ဝစီကံနဲ့လည်းမကောင်းတဲ့စကားတွေပြောတယ်မနှောကံဆိုတော့ပြောစရာတော့မလိုတော့ဟုတ်တယ်မဟုတ်လားအဲ့တော့ဘုန်းကြီးတို့ပြန်ကြည့်လိုက်ဘုန်းကြီးတို့ဆုံနေတာကဩဃာသာဆိုတော့ဘယ်လိုဆိုလဲကာယကံဝစီကံမနှောကံတကယ်တော့ပြိတ္တရဲ့ဒါရှေးအစဉ်လာဖြစ်လို့เนาะတကယ်တော့ဖြစ်လာတာကဝစီမနောကံဝစီကံကာယကံဒါမျိုးလေးလာတာဟုတ်တယ်မဟုတ်လားဘုန်းကြီးတို့ကိုစီကိုစီပဲစဉ်းစားကြည့်မကောင်းတာကိုပြုတော့မယ်မကောင်းတာကိုပြောတော့မယ်ဆိုရင်အဲ့ဒါကြီးကိုတန်းပြုတ်ပြီးတော့ပြောလိုက်တာလားစိတ်ထဲမှာအရင်ဖြစ်တာဘာကံရလားမနောကမကောင်းတဲ့မနောကံဤထဲမှာအကုသိုလ်အတွေးတွေတွေးလာပြီဆိုရင်အဲ့ဒီအတွေးကနှုတ်ကနေပြောတတ်ပါတယ်ဝစီကံမြောက်သွားတတ်ပါတယ်မကောင်းတဲ့အတွေးထဲမှာကာယကံဉာဏ်ကြီးနဲ့လှုပ်တော်မယ်လို့ဆိုသွားနေတဲ့စိတ်ဒီအကောင်းတဲ့ပေါ်လိုက်တော့မကောင်းတဲ့ကာယကံကြီးဖြစ်သွားတတ်ပါတယ်ဒါမဲ့လို့ရှေးအစဉ်လာဆိုတော့ဘုရားကြီးတွေရှိတဲ့အတိုင်းကာယကံဝစီကံမနောကံပဲဆိုပါဘုန်းကြီးပြောတာကဘုန်းကြီးတို့အားလုံးဒီနေ့စဉ်နေ့တိုင်းမိမိရဲ့မနောကံကိုပြန်စစ်ကိုယ်စိတ်ကိုကိုယ်စစ်ကြည့်အကုသိုလ်အကြောင်းတွေတွေးတာများတာကုသိုလ်အကြောင်းတွေတွေးတာများတာဟောဗျာဒါဆိုအကုသိုလ်အကြောင်းတွေတွေးပြီဆိုတော့ထွက်လာတဲ့ဇာကကကုသိုလ်ဇာကများတာအကုသိုလ်ဇာကများတာဩအမှန်ကြီးအကုန်ပြောနေထွက်လာတဲ့ဇာကမှာသီးမခံနိုင်တော့ဘာတိရောက်กายกันเหมี่ยวที่ยောက်มาตัวล่ะยောက်ตัวดิปริตัยโลกแท้มาอยัดแท้มาเปลี่ยนจิไม่ก้าวเนี่ยกายกันนี่ปิ๊ดตัวดิไม่ก้าวเนี่ยวสีกันนี่ปล่อยไล่ปีสร้าดิอัจฉิกันเบิกานี่ตาไม่ก้าวเนี่ยมโนกันปริตัยอเมียนะตุ๊ญะบอมาอนันยะโหลเรสิทธิ์ตุ๊ญะบอมาญิ้นเซโหลเรสิทธิ์ตุ๊ญะโกโบจะโหลเรสิทธิ์ญาติอัจฉิกันตั้วไล่ตาဝစီကံမှာလည်းအယုံဉာဏ်တွေထွက်တတ်တယ်။ကာယကံမှာလည်းအလုတ်မဟုတ်တာလေမလုတ်တတ်ဘူးလား။အဲတော့လိုင်သာယာတော့ဂျာနေနဲ့ဖတ်လိုက်ရှဲကြည့်ဟုတ်လား။ဟုတ်လား။လိုင်သာယာတော့ဓာတ်တပင်တော့တော့ပြိတ္တရဲ့စဉ်းစားကြည့်ဝစီကံနဲ့ပြဿနာဖြစ်တာလည်းကျတို့ကြားနေရတာပဲ။ကာယကံမြောက်ဆိုရင်ဟိုးပြီးခဲ့တဲ့6လလောက်ကမှတ်တယ်။ဒီဓာတ်ပင်ပြုတ်နေမို့လား။အမေတော်တတ်သွားတဲ့ကောင်လေ။အေးအဲ့ဒါပြောတာ။ပြောချင်တာပြိတ္တရဲ့ဒီကနေ့ဘာဖြစ်နေလဲဗုဒ္ဓဘာသာဝင်သူတော်စင်နေကံနဲ့ကံရဲ့အကျိုးကိုယုံကြည်တဲ့ဘာသာလို့ဆိုပင်ဆိုညာတော်လည်းပဲအဲ့ဒီကံနဲ့ကံရဲ့အကျိုးမှာဘလောက်ပဲယုံကြည်တယ်ပြောပြောဒီကနေ့အကုသို့ကံကိုလုံးဝမယုံသလိုမျိုးလွန်ကျူးနေတဲ့ပုံကိုယ်တွေပေါ်မလာဘူးလားတခြားတခြားဘာသာကိုမပြောဘူးနော်ကိုယ့်ဘာသာပဲအရင်ကြည့်လိုက်မိမိပြုတဲ့ကုသိုလ်ကံကမိမိရဲ့ကောင်းကျိုးကိုပြန်ခံစားရမယ်မိမိလွန်ကျူးတဲ့မကောင်းတဲ့အကုသိုလ်ကံကလည်းမိမိပြန်ပြီးတော့မကောင်းကျိုးပြန်ခံရမယ်လို့ဘုန်းကြီးတို့ဗုဒ္ဓဘာသာတွေယုံလားမယုံလားယုံမယ်ယုံ냐တော်လည်းပဲပြိတ္တရေဒီကနေ့တော်တော်များများသိစောစောပြောတဲ့မနောကံအခြေခံနဲ့ညံ့တဲ့အခါဝစီကံစကားရိုင်းနေတဲ့တယောက်နဲ့တယောက်ဆွဆွဲပုတ်ခတ်ပြောဆိုမနေနိုင်တော့ဒေါသထွက်လာတော့ကာယကံမြောက်လွန်ကျူးလိုက်တာတဲ့တက်ပြန်ပြီတစိမ့်တက်လိုက်ဆွေမျိုးတက်လိုက်နောက်ဆုံးအမေတောင်တက်တဲ့အစာတသက်ဒီပေါ်မလာဘူးလားပေါ်လာတယ်ဒါဆိုရင်ပြိတ္တရေမြတ်စွာဘုရားကဒီမှာစကားလေးမိတ်လိုက်တယ်လူတယောက်ကမကောင်းတဲ့အကုသို့ကံအသစ်ကအကျိုးမပေးသေးဘူးဆိုရင်တဲ့ပါတယ်လေသူကောင်းကျိုးချမ်းသာနေတာကိုမြင်ရသည်တည်းတဲ့မကောင်းတဲ့အကုသို့ကံအသစ်တွေလွန်ကျူးနေပေမဲ့လို့သူချမ်းသာနေတာမမြင်ရဘူးလားမမြင်ပါဘူး။ဒီတော့ဒီနေရာမှာဒုပရိသတ်ပြောပါမယ်ကံအသစ်တဲ့ဗာတယ်လေဘယ်လိုကံမျိုးကိုပြောတာလဲဟောအဲ့ဒါကိုစဉ်းစားနေသေးတယ်ဟောဒါဆိုကံအသစ်မစဉ်းစားနေတော့ကံအဟောင်းတဲ့ခင်ဗျားတို့ဝတ်ထားတဲ့အင်ကြီးပဲကြည်ဒီနေ့မှချုပ်လိုက်ရင်ခင်ဗျားတို့ဘာပြောလဲ။ဩဘယ်တော့မှချုပ်တာလဲ။ဒီနေ့မှဝယ်ပြီးဒီနေ့ချုပ်လိုက်တာငါအင်ကြီးတည်းကဘာပြောလဲ
အသည့်အဲ့အသည့်တော့လူမသိမှဆိုလို့အလူကချင်းချင်းဝတ်တယ်ဆိုရင်လည်းအဲကျမဒီသားလေးကနေဒီနေ့မှအမကောဟာအသည့်မှမသိမှဆိုပြောရတာဟုတ်လားဟုတ်လားအဟောင်းကြတော့ပရိသတ်ကြီးကြွားသေးတာအဟောင်းကြလူသိမှကြတော့အေးအမအရင်တခါနဲ့ဒီအင်းကြီးနဲ့မနေ့ကကိုကဒါမျိုးခုထဲလောက်ရှိတယ်ဟုတ်လားဟုတ်လားကိုကဟောင်းမသိမှနေ့ကကိုကဒါမျိုးခုနှစ်ထဲလောက်ရှိတယ်ဟုတ်လားအဲ့တော့ပြောချင်တာကကံအသည့်ဆိုတာလက်ရှိပစ္စုပ္ပန်ဘဝမှာပြုတဲ့ကံပေါ့ဆိုတော့ပြောဒီနေ့မှချုပ်တဲ့အင်းကြီးတွေပါလို့ခေါ်အေးဒီနေ့ပြုတ်တဲ့ကံဒီပါကံအသေးရောဟိုဘက်နေ့ကချုပ်ထားတဲ့အင်းကြီးရပါလို့ခေါ်အရင်တုန်းကပြုတ်ခဲ့တဲ့ကံဒီအဟောင်းကံအသေးဆိုတာအများကြီးမစင်စမ်းနဲ့ဒီဘဝပစ္စုပ္ပန်တဲ့တဲ့မှာပြုတ်တဲ့ကံကိုပါလို့ခေါ်ကံအသေးဒီတော့ကံအသေးရှိတယ်ဆိုရင်ကံအဟောင်းဒါဆိုရင်ဒီဘဝပြုတဲ့ကံကကံအသစ်ဆိုရင်ဟိုဘဝကပြုခဲ့တဲ့ကံသည်ကံအဟောင်းကံအဟောင်းကြတော့ပြိတ္တရဲ့မြင်နိုင်လားသိနိုင်လားကံအသစ်ကြတော့ကိုပြုတဲ့ကာယကံဝစီကံမနောကံကံအသစ်နဲ့ကိုယ်တိုင်သိတယ်ကိုယ်တိုင်မြင်တယ်သူများပြုတဲ့ကာယကံဝစီကံမနောကံကံအသစ်နဲ့ကိုယ်ကမမြင်ဘူးလားမကြားဘူးလားမသိဘူးလားဟောဒါဆိုရင်ပြိဿယကိုပြုတဲ့ကံအသစ်တရောသူများပြုတဲ့ကံအသစ်တရောဒီဘာကံညီများတယ်အကုသိုလ်ကံညီများတယ်အကုသိုလ်ကံညီများတဲ့အထက်မှာပြိဿယအများကြီးလုံနေတဲ့လူတွေကအများကြီးချမ်းသာနေတာမရှိဘူးလားပြိဿယရှိတယ်တဲ့ကျုပ်တို့ဗုဒ္ဓဘာသာဝင်သူတော်ရှင်တွေကအဲ့ဒီလိုကံကိုယုံကြည်ထားသလိုတခြားတခြားမှာဘာသာတွေမရှိဘူးလားကြည်သူတို့တရားကျဘာသာတွေမှာဆိုရင်ဘုန်းကြီးတို့ဘာသာနဲ့ဘလောက်ကွာသွားလဲဆိုရင်ဘုန်းကြီးတို့ဗုဒ္ဓဘာသာကကံနဲ့ကံရဲ့အကျိုးကိုယုံကြည်တယ်သူတို့မှာ no ဒါမရှိဘူးဘုန်းကြီးတို့ဗုဒ္ဓသာဗုဒ္ဓဘာသာကမေတ္တာနဲ့ခန္တီဝါဒကိုအခြေခံပြီးတော့ဘာသာတစ်ခုဖြစ်လာတယ်သူတို့မှာမေတ္တာခန္တီအများကြီးနည်းတယ်မရှိသလောက်နည်းတယ်ဘုန်းကြီးတို့ဗုဒ္ဓဘာသာကပါဏာတိဘာသာသူ့အတ္တပတ္တနဲ့အာရိဏာရဏမခိုးနဲ့အာကာမေတုဝိသရအိယမမနဲ့ဘုဒ္ဓဝါဒမလိမ့်နဲ့သူရမေရမတော့နဲ့လို့ကံ၅ပါးလို့ခေါ်တဲ့၅ပါးသီလကိုအခြေခံစောင့်စည်းရာကျင့်ဝတ်သိက္ခာဖြစ်နေကျင့်ပေမဲ့လို့သူတို့မှာပြိဿယသူအသက်ကိုတမ်းမှလောလောလတ်လတ်ပဲမနေတနည်းမတတ်ကြအောင်သူအသက်ကိုတမ်းမှပြိဿယသူတို့ဘုရားကကျင့်တတ်တဲ့ကုသိုလ်ရတယ်ဆိုရင်အဲ့ဒါယုံကြည်ကြတော့ပြိဿယလုံနေတာနေမရှိဘူးလားဒါဘုန်းကြီးကသူများဘာသာကိုပြောတတ်မို့နော်ကံရဲ့သဘောကိုပြောချင်တယ်။ဘုန်းကြီးတို့ကသူ့အတ္တတန်ရင်ငရေကြီးတဲ့အပေကြားလိမ့်မယ်လို့ပြောသူတို့ကသူ့အတ္တတန်ရင်ကုသိုလ်ရတယ်။နောက်ဆုံးဘလောက်ဒီလူတယောက်ကိုခေါင်းဖြတ်တတ်ဖို့တော့ဝန်မလေးဘူး။လူတယောက်ကိုတဲ့ငါတို့ဘုရားကိုသူ့ကိုမယုံကြည်ဘူး။သူတို့ဘုရားကိုမယုံကြည်ဘူးဆိုရင်တတ်လိုက်ရင်အောင်မယ်ဘုရားအလိုကြကုသိုလ်တော်ရတယ်။ကြောက်စရာမကောင်းဘူး။ဒီကနေ့အဲ့ဒီယောဂါဆိုကြီးကပြိဿယကဘာမှာလွှမ်းမိုးလွှမ်းမိုးလို့လာလိုက်တာအင်းအားကောင်းလာတော့ဘုန်းကြီးတို့ကကံကံရဲ့အကျိုးကိုယုံကြည်တယ်လို့ဆိုပေမဲ့လို့အဲ့ဒီပုံကိုရပြိတိုင်ကဘာမှာချမ်းသာနေတာများလားဆင်းရဲတာများမြန်မာနိုင်ငံမှာရှိနေတဲ့အဲ့ဒီပုံကိုရဆင်းရဲတာများလားချမ်းသာတာများတို့တော့ပြိတိုင်ကံအသစ်ကိုကြည့်လိုက်တော့အာကုတ္တကံများလားကုတ္တကံများအဲအဲ့ကြတော့လေပြိတိုင်ကိုဘာသာလဲဝတ္တဝါဒသူ့ဘာသာလဲအီစီကလီလေးနားလုပ်ပြီးဆိုเออဟုတ်တော့ဟုတ်တယ်เนาะဓုဗုဒ္ဓဘာသာတရားကုသကံချမ်းသာပြောဘုရားရှိခိုးလဲဘာမှချမ်းသာပါဘူးတို့ကဒီလိုတက်နေမြဲချမ်းသာရင်เนาะမထူးပါဘူးဟဲ့ယူလိုက်တော့မှပဲဟာလာဦးလဲလဲပါသွားမှဆိုလို့ကံကိုမျက်စိလဲသွားမှဆိုလို့ပြောတာသဘောပေါက်လားအေးဒါကြောင့်ပြိဿယဒီကနေ့မြင်နေရတာဒီဒီမြန်မာကနေတကမာလုံးမှာပြိဿယအဲ့ဒီကံအသစ်အကုသကံဒီကိုတိရစ္ဆာန်ကိုမကလူကိုမခေါင်းဖြတ်သက်သက်သာသာကြက်တကောင်ငှက်တကောင်လို့တက်ရဲပေမဲ့လို့ချမ်းသာနေတာကြည့်ပြီးတော့လူငယ်တွေတချို့လူကြီးတွေတချို့အတူတူကြောင်းတောင်းဗုဒ္ဓဘာသာတွေပြိဿယမျက်စိလည်ပြီးတော့ဟာဟုတ်ပါမလားလို့ဖျားတရားကိုတန်တရားဝင်มาဆိုလို့အဲ့တော့ဘုန်းကြီးပြောနေတာအဲ့ဒီကံဒီဘာကံလို့ခေါ်အာဟုသောကံအသိလို့ခေါ်တယ်ဒီကံကအကျိုးပေးခြင်းမရောက်သေးလို့ပြိဿယခွေယူကောင်းစား
တမွန်တယ်ဒါပေမဲ့သူ့တမွန်တယ်လူတမွန်တယ်ပေါ့နတ်တမွန်တယ်လို့ပြောဟုတ်လားကောင်းစားတာတော့ကြားနေပြီဟုတ်လားအဲ့တော့ပြောရင်အဲ့ဒါလေးကိုမျက်စိလေးမှာဆိုလို့ဟုတ်လားဒါကြောင့်ဒီဘဝပြုတဲ့ကံအတ္တကအကုသို့ကံအတ္တကအကျိုးမပေးသေးဘူးဆိုရင်နဲ့အကုသို့လေးကိုပြုပျော်စင်စားပြီးတော့လွန်ကျူးနေပြီမဲ့အဲ့ဒီပုဂ္ဂိုလ်ချမ်းသာတာကိုမြင်ရသေးတယ်ဟောလာပြီ ဒီဘဝပြုတဲ့အကုသို့ကံအတ္တကအကျိုးပေးခြင်းရောက်လာပြီဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ဘယ်နာနေနေဘယ်လိုပုံပုံကံအတ္တကအလှဲ့လာပြီဆိုရင်တော့ကိုပြုတဲ့အတိုင်းပြန်ပြီးတော့မခံရဘူးလားခံရတယ်ဘုန်းကြီးအခုဒီလိုတရားတွေပဲထုတ်ထားတယ်သူများဘာသာကိုလည်းမထိခတ်ခြင်းမှုမပုတ်ခတ်ခြင်းမှုဒါတလောက်တော့နှိုင်းရှင်ပြောရမှာပေါ့ပြောချင်တာကိုယ့်ဘာသာတွေကိုယ်ကကံကံရဲ့အကျိုးကိုယုံကြည်တဲ့ဘ
ကောင်းကျိုးပေးမကောင်းကျိုးပေးတယ်ဆုံးကျိုးပဲထိုးလေဒီလုံလုံးတာဘာမှမဖြစ်ဘူးလေအဲမင်းမြင်တဲ့အတိုင်းပေါ့မင်းစဉ်းစားကြည့်ပေါ့ဆိုအစာတည်းလည်းဘုရားဘာသာကရောင်းတောင်းတောင်းဟိုကလည်းအီစီကလေးလေးလို့လောက်လိုက်ပြီးတော့မင်းကလက်ထက်လို့ရှိရင်ဒါတို့ချမ်းသာမှာပါမင်းစဉ်းရမှာမဟုတ်ပါဘူးဆိုအဲ့ကြတော့လေအင်းဟုတ်တော့ဟုတ်သားပဲတယောက်ပါတယောက်ပါနဲ့ကုန်တော့မယ်ဟုတ်လားအဲ့ကြော
ကမ္မမကောင်းမှုအကုသိုလ်ကံအသည်သည်ပစ္စတိအကျိုးပေး၏ဝါအကျိုးပေးခြင်းကိုရောက်လာပါ၏အထထွာခဏိုင်းပါပေါ်ပါပါမကောင်းမှုအကုသိုလ်ကိုပြုသောလွန်ကျူးထသောလူယုတ်မာသည်ပါပါနိမကောင်းနှင့်ထိုကြိုတရားတွေကိုပတ္တတိမြင်ရပါပြီ ว่าไม่มีอยู่ในใดเปลี่ยนเลยอยู่ปี้สัตว์ขันยะบาบีคิดละทีนี้กบ้ายี้โหเมษิพ่นทาญาติแรงงานไล่ตายาอาจารย์นี่เว้ยต้วยมณีเนี่ยโกไหนงานเนี่ยอาชีพเนี่ยเว้ยท้าวๆจี้มณีเนี่ยหรอล่ะอะกูอ่ะไม่รู้ผิดเนี่ยญาติแรงงานมาชื่อเสียชาเนี่ยอกลงอ่ะเนี่ยโกไหนงานเนี่ยหาเว้ยท้าวๆจี้ได้ตุ๊ญาติแรงงานสู้ไม่จี้อําเลโกไหนงานเนี่ยมาอโยซอุปริลีปอโพจูซาได้ตะพ้องนี้เนี่ยยี้ไล่ตาเปล่าไล่ตาနိုင်ငံเอ
ဘယ်လူခွေတမမမအောင်ဗျာကျုပ်ကစဉ်းစားတယ်သူတို့ပါဇက်တယ်ဘာများငုံထားလို့နေဟဟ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 
ကျမဒီသားလေးရနေထိုင်လိုက်တတ်လိုက်အစတဟုစင်းတို့ကဒါပီတို့ကဘာမှပရိသတ်ကြီးအကုန်လုံးထင်တိုင်းကျင်းလာတဲ့အကောင်တွေတကဘာလုံးဘသူမှလုံလို့မရဘူးတည်ခြင်းရောက်ပြီဆိုတော့သူများတတ်တာဟောရလားကိုလူမျိုးကိုဘာသာကပဲပြန်တတ်တာပရိသတ်ကြီးခွေးတိဝတ်တိမတရားဘူးလားအဲ့တော့ပရိသတ်ကြီးပြောချင်တာကအကုသို့ကံအတိတ်ကအလှဲ့လာပြီဆိုရင် ဒုပရိသတ်ကြီးချမ်းသာနေတာတွေပဲသွားမကြည့်နဲ့အလှဲ့ကြသွားတဲ့လူတွေကိုချစ်လိုက်လူသေးတရားတာလားခွေးသေးဝတ်သေးတရားလားအဲ့ဒါပဲဒါကြောင့်အလှဲ့မလာသေးလို့ဘုံဘုံတရားကိုဘယ်လိုနဲ့မပြီးတာကံအလှဲ့လေးစောင့်ပေးပါတော်ရန်အထင်မကြီးပါနဲ့ဟုတ်လားကံအလှဲ့ဆိုတာမရှိဘူးလားအေးအဲ့ဒါကကဘာအောင်ပြောတာမြန်မာနိုင်ငံမှာပြောရမှာစေကိုယ့်အချင်းချင်းမပြောခြင်းလို့ဟုတ်လားဟမ် โอ้มินะโหอโซราโซเรตะชินโซไม่เปล่าจินโตจี้นี่ล่ะจาบีติเอลาฮล่ะออไล่ชินล่ะฮล่ะญะมะเรงกันมาจี้เปเลยดีไดมาเคซะซะกะปริตัยต้ายปิตูต้ายตูปิตาโกนึกซะลาเดลูดิหนาวซงจี้ไล่บาซาละคิกะกาวซองจี้บะลุซะติ้งมาบะลุติ้งก็มันไม่ได้ฮอดมั้ยล่ะบะลอกเวเนียวไล่อย่างโนบงมีณีละตอกบาเดเปียวๆลูติยะก็ปริตัย ဘဝတခုနေရတာခဏလေးပါပဲတည်သွားတဲ့အချိန်မှာကိုယ်တမိုင်းကိုလူတိုင်းကနေပြီးတော့မိထုံနဲ့ထိုးပြီးတော့ချီးပုံလို့ညွန်သွားတဲ့တမိုင်းဆိုရင်ကောင်းမှာမလားမှန်ပါဗျာဘာသာလကုံသွားပြီနာဝတခေဘယ်လိုသေးသွားလဲဘယ်လိုသေးသွားမှန်းတော့မသိဘူးယူကြောင့်မကြောင့်လဲသေမသာဘူးလားဖះလည်းမကြံဖုန်ကြီးလည်းမကြံအကုန်လုံးနာအပခေပရိသတ်ကြီးသေတော့မသေးသေးဘူးတို့ရောပရိသတ်ကြီးလူပုံနဲ့ထွက်ရဲလားဘာလို့မလဲပရိသတ်
လိုင်းသားရကမှာဘာမှစားစရာမရှိရလို့ပါပရိသတ်ချိန်လေးတစ်ခါလောက်ပေါင်းရင်ကောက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 ်နဲ့ဝေါ်စားတဲ့နေရွှေကုံသွားမလားရသမဏယုံသွားမလားသွားနိုင်တယ်ခင်ဗျားတို့ဟိုမှာဒေါ်လာလေးအပုံလိုက်စားရွှေပုံကြီးပေါ်မှာထိုင်မယ်လို့ခုပဲလည်းမကြည့်ရင်ဒီဘက်လည်းမကြည့်ဟာလားကြောက်ကြည့်ရကြောက်ကြည့်ပြုံးနေပဲပြန်နေရတယ်ဘာလို့မလဲဘဝတူတူနေဟုတ်တယ်မလားဒါကြောင့်ပရိသတ်ရေခင်ဗျားတို့
ဲ့မရောက်သေးရင်ကိုပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ဟုတ်တယ်လို့ထင်ရတာပါပဲကံအလဲတစ်ချက်လာပြီဆိုတော့တသလုံးသူများကိုလက်ညှိုးညွှန်အားရှင်းပြပြီးတော့လာလားမင်းကျန်လေလာလားလာလားဟာငါတိုက်ဆောက်ခြင်းနဲ့ဟာငါချံပါလို့ညအကုန်လုံးခိုင်းတာသမီးဘယ်သူမှပြန်မတော့ဘူးသူကသူပဲပြန်ပြီးဟောပြန်ပြီးဟောမင်းခြေထဲဝင်ဟာလားပြန်ဝင်ရတာပဲသူတို့အချင်းချင်းမလဲထွက်နေတာဟာလားကံအိုင်နာတွေပတ်လဲနေတာဒါကြောင့်ညင်အောင်ကြည့်ပါညင်အောင်ကြည့်ဆိုတာသူတို့ကိုရီဖို့ခင်ဗျားတို့ကြည်ခိုင်းတာပေါ့ဩဒါဆိုရင်ငါတို့လည်းပဲအဲ့ဒီအကုသို့ကံအသစ်တွေသာအမြဲတမ်းဒီလိုသာလွန်ကျူးနေရင်အကျိုးမပေးသေးခင်တော့ငါတို့ကိုယ့်ကိုယ်ကိုဟုတ်တယ်ထင်ရတာပေါ့ပြန်တွေးဖို့မလိုဘူးလားတကယ်နဲ့ပြိတ္တအမှန်နဲ့ဝန်ခံကြည့်တခါတခါမှမလီဘာမှဖြစ်ပါဘူးသူတို့ဘုရားတွေရှိကိုတရားတွေတိုင်းတော့ဘာဖြစ်လို့လို့ဒုလည်းဒီလိုလို့ဖြစ်တာပဲဒါမျိုးမရှိဘူးလားကံအသစ်ကမလာသေးတာကိုဘဝင်မြင့်မနေနဲ့အလှည့်ကြလာပြီဆိုရင်သူတို့ကမှပြိတ္တရဲ့အကြတတ်တာဝင်ခင်ဗျားတို့ဘာမှမရှိတဲ့လူခွကြဝကြကြမှာဟာအဲကြောင့်ပြိတ္တရဲ့ကံအသစ်ကိုအထင်မသေးပါနဲ့ကံအဟောင်းနဲ့ကံအသစ်ပေါင်းပြီးတဲ့တတိကျရင်ပြိတ္တရဲ့သူများကိုခုတ်ခွစီးလာတဲ့လူတွေဖနှက်အောင်မှပြန်ပြီးတော့မှောက်ရက်ပက်လက်တရားတတ်ပါတယ်ဟုတ်လားဒီကနေ့ကြည့်လိုက်လေပြိတ္တရဲ့ခေါင်းလေးဖြတ်ပြလိုက်တာခေါင်းလေးနှလုံးသုံးလုံးပဲကုန်နေတယ်အရင်တော့အဲ့ဒီနိုင်ငံကဘုံဝင်လည်းပြောလို့ရပါတယ်ဒါမြန်မာနိုင်ငံမထိပါဘူးအမေရိကန်တို့အင်္ဂလန်တို့ဟိုးရခိုင်ပြည်နယ်မှာဖြစ်တာကဒီညာဖြစ်တယ်နောက်တနေ့မန္တပယ်ရှိသေးတယ်အင်္ဂလန်ကောက်ကွက်လိုက်ပြီအာဒါလူလူနေစုတွေကိုဒါနိုင်ငံကြီးဒီလိုမလုပ်သင့်ပါဘူးဒါအရေးယူသင့်ပါလေဖြစ်တာညာတော့ညာမှာဖြစ်တယ်မြန်မာနိုင်ငံတို့အကုန်ပတိသူတို့ကကောက်ကွက်စာပို့နေပြီပြီးလဲပြီးတော့အချက်မရှိသူတို့မှားသွားပါတယ်မှားတာကအဲ့တုန်းကလည်းမှားတယ်လို့အခုလည်းပြည်သက်ကြီးသူတို့နိုင်ငံသားတယောက်နဲ့ခေါင်းဖြတ်ခံလဲရရော။အော်ကျုပ်ကလေငရေတွေကြီးလိုက်တာ။အေးသူတို့နိုင်ငံသားတယောက်ခေါင်းဖြတ်တဲ့အခါကျတော့မကောင်းမှန်းသိတာလို့တော်သေးတာမလို့ခေါင်းဖြတ်လို့ဟုတ်လားပြိတ္တရဲ့အဲ့ဒါပဲဒါကြောင့်အဲ့ဒါမှချီးကျူးစရာကောင်းတာသူတို့နိုင်ငံသားမထိခင်တော့မြန်မာနိုင်ငံမှာဖြစ်တဲ့တီးသေးလေးကိုတစ်ကမ္ဘာလုံးသိအောင်မှွေလိုက်တာကြောက်စရာကောင်းလိုက်တာသူတို့နိုင်ငံသားတယောက်လည်းပြိတ္တရဲ့ခေါင်းဖြတ်ခံရအခုကျတော့တိုင်းနဲ့အပွားဆောင်အောက်ကဆောင်နဲ့မဆောင်ဘူးလားဒါပဲလူမျိုးရေးစိတ်သက်ဆိုတာအဲ့ဒါပဲဘာသာရေးစိတ်သက်ဆိုတာအဲ့ဒါပဲကိုယ်အမျိုးထင်ရင်ကိုယ်ဘာသာထင်ရင်ဆက်ဆက်ထိမခံနာတတ်ရတယ်သူတို့မပါဘူးဟုတ်တယ်မလားစောစောကပြောနေတာသူတို့အမျိုးမှမဟုတ်ဘဲနဲ့ကျွတ်တို့အမျိုးထင်နေတာဟုတ်ကျွတ်တို့အမျိုးထင်တော့သူတို့ကဝင်တိုက်ပြီးတာပေါ့ပြောအားရှိတာပေါ့အခုသူတို့အမျိုးလည်းထင်ရောတယောက်ထင်တာတော့ခံလားအေးအဲ့တော့လေကျွတ်တို့အမျိုးတွေအချင်းချင်းထိတော့ကျွတ်တို့ကြီးကမျိုးမစစ်မိမစစ်ဖမစစ်တဲ့သူတို့နဲ့ရောပြီးတော့អော်တာအခုကြတော့ပြိတ္တရေသူတို့အမျိုးထိလို့သူတို့မျိုးပြစ်တဲ့ကတည်းကပါဇက်တဲ့ဘာငုံထမ်းမှမသိဘုမောအဲ့ဒါကိုပြောတာဘုမောကထင်ပါနဲ့တမယာတိဖြစ်မှာပါလို့တမယာတိကြည့်တော့ဘယ်လိုလုံးဝရဟလာအဲ့ဒါပဲပြိတ္တရေဒါကြောင့်ဘုန်းကြီးပြောချင်တာအာလုံသူတို့တွေဘာတွေလုံးလို့ဘာတွေပြောဘာတွေဖြစ်နေလीတို့အာလုံးဒီပစ္စုပ္ပန်အာဟုတုကံအသစ်တွေကိုဒီကလေးကစနင်းအောင်ကြိုးစားရမှာလားတူးအောင်ကြိုးစားမှာနင်းအောင်ကြိုးစားပါတဲ့ကံအသစ်မလာသေးလို့အကျိုးမပေးသေးလို့ဟုတ်တယ်မထင်ပါနဲ့တစ်ချိန်လာပြီဆိုရင်ကိုယ်လည်းမခံရဘူးလားခံရမှာပဲဒါလေးကိုပြောချင်တာပါနောက်တစ်ခုမြတ်စွာဘုရားရှင်သာချစ်သမီးတို့ကုသိုလ်ကံရဲ့အသစ်ဟာလေဒီတိုင်းပါပဲလူသားတယောက်ဒီကုသိုလ်ကံအသစ်ကကောင်းကျိုးမပေးသေးဘူးဆိုရင်ပရိသတ်ရဲ့ကောင်းကျိုးပေးခြင်းကိုမရောက်လာသေးဘူးဆိုရင်နဲ့အဲ့ဒီပုဂ္ဂိုလ်ဒါနတွေသီလတွေဘာဝနာကုသိုလ်ကောင်းမှုတွေပြုရင်ပြုနေ냐တော့လည်းပဲအဲ့ဒီပုဂ္ဂိုလ်ကျမ်းမာရေးတွေညံ့တာမြတ်တတ်တယ်လူမှုရေးတွေကြတာမြတ်တတ်တယ်စီးပွားရေးတွေကုန်ခန်းသွားတာကိုလည်းမြင်ရပါသေးတယ်ဒါရောမရှိဘူးလားကုသိုလ်ကံဤဌာနသီလဘာဝနာတွေပြုပင်ပြုနေ냐တော့လည်းပဲတဲ့အဲ့ဒီပြစ္ဆုတ်ပံကုသိုလ်ကံအသစ်ကကောင်းကျိုးမပေးသေးဘူးဆိုရင်လည်းပြိတ္တရေကျွတ်တို့အားလုံးအစင်မပြေတာတွေမမြင်ရဘူးလားမကြရဘူးလား
အပြာနာမေဒီကုသိုလ်ကံအတိတ်ကအကျိုးပေးခြင်းရောက်ပြီဆိုရင်တော့ပြိဿရေမထင်မှတ်လောက်အောင်ဘဝတစ်ခုပြောင်းလဲသွားတာချမ်းသာသွားတာအဝေးကြီးမကြီးနဲ့ကိုယ်နိုင်သာရမှာတော့ဒီလိုလူမျိုးတွေအများကြီးမရှိဘူးရှိတယ်ပြိဿရေပြောချင်တာအဲ့ဒါပါပဲကုသိုလ်ကံမှာလဲကံအတိတ်အကျိုးမပေးသေးဘူးဆိုရင်တော့စိတ်ရှည်ရှည်နဲ့တီးခံပြီးတော့စောင့်ဖို့မလိုဘူးလားကြည့်လိုက်ဘုန်းကြီးတို့ဗုဒ္ဓဘာသာများသည်အကုသိုလ်ကံအတိတ်တွေများတယ်လို့ဆိုတော်လည်းပဲကမ္ဘာမှာရှိတဲ့ဘာသာတိုင်းလူမျိုးတိုင်းနဲ့ကြည့်ဗုဒ္ဓဘာသာကြီးငယ်ရွယ်တဲ့အချိန်တတိလွတ်တဲ့အချိန်မိုင်မဲတဲ့အချိန်တွေတရက်မှာပဲအကုသိုလ်ကံကိုဒီဇိုင်းမမလွန်ကျူတတ်တာများပါတယ်တပြေးတပြေးနဲ့လောကအတိတ်လေးမြင်လာပြီကျေလာပြီဓမ္မအတိတ်လေးတွေမြင်ကျေလာပြီဆိုရင်တော့အရွယ်လေးရလာသည်နဲ့မြတ်ဗုဒ္ဓဘာသာဝင်တယောက်သည်40လောက်ရောက်လာပြီဆိုတဲ့စိတ်လေးသည်နုညံ့တဲ့ဘက်ပြောင်းမသွားဘူးလားအေးမပြောင်းတဲ့လူတော့ပရိသတ်ကြီးတရားမှ45ရောက်တော့ရှိရင်ရှိမှာပေါ့အဲတရားမှ65ရာခိုင်နှုန်းနောက်ဆုံး92ရာခိုင်နှုန်းလောက်ကတော့ပရိသတ်ကြီးကုသိုလ်ဘက်မှာပါမလာဘူးလားရက်ွက်တဲ့ကလူမွေးကိစ္စတွေမှာသူပါလာတတ်တယ်ရက်ွက်တဲ့ကဒါနကောင်းမှုအလိုခံကိစ္စတွေမှာပါလာတတ်တယ်ဥပုသ်သီလတွေမှာပါလာတတ်တယ်ဘာဝနာတရားတွေပွားလာတတ်ပါတယ်ပြောချင်တာကဗုဒ္ဓဘာသာဝင်သူတော်စင်နေကြတော့အသက်နဲ့အသည့်နဲ့အရွယ်အချင်းကားတွေကြီးရဲ့လာပြီဆိုရင်ကုသိုလ်ကံနဲ့အကုသိုလ်ကံအသည့်ဘယ်ကံကများလားကုသိုလ်ကံအသည့်ကများလာတယ်တခြားတခြားဘာသာတွေကျတော့ကြောက်စရာကောင်းတာအသည့်ဉာဏ်ရင့်လာပြီဟာလောကမှာအာဏာရလာပြီပစ္စည်းဥစ္စာချမ်းသာလာပြီအသက်ရွယ်ရင်းလာပြီတခြားဘာသာကိုနှိကွဖို့နဲ့ပရိသတ်ရဲ့ယုံညံ့တဲ့စိတ်ထားနဲ့လုံနေတာတွေပဲရှိတယ်ပရိသတ်ရဲ့လောကသာသနာကောင်းကျိုးဟာအလွန်မနည်းဘူးလားနည်းတယ်ဒီတော့ဘုန်းကြီးပြောချင်တာကငါတို့ကကုသိုလ်တွေလုပ်တယ်တရားလဲနာတာပဲစိတ်ကောင်းလဲထားတာပဲလူနိုင်တဲ့လောက်လဲလူတာပဲဥပုပ်လဲစောင့်တာပဲဟိတာဆိုလဲသွားတာပဲဘာဖြစ်လို့တို့လူမျိုးတွေကြတော့တို့ကြတော့ဘာဖြစ်လို့မချမ်းသာနိုင်ရတာလဲလို့စိတ်ထဲမှာလဲကိုပြုတဲ့ကံကိုပြန်ပြီးတော့တန်တရားမဝင်ပါနဲ့ပရိသတ်ရေကုသိုလ်ကံအတိတ်ကအကျိုးမပေးသေးဘူးဆိုရင်မဆောင်ရအောင်လားဆောင်ရပါလိမ့်ဆောင်ရင်ဆောင်ရင်နဲ့ပရိသတ်ရေဘုဒ္ဓထိုင်ဆောင်လို့တော့မရဘူးကံပြင်းကံကောင်းပြင်းကောင်းကံအကောင်းလေးတွေကိုပရိသတ်ရေဆက်လက်စုဆောင်ကြိုးစားဖို့မလိုဘူးလားလိုတယ်ဘုန်းကြီးကဘာဖြစ်လို့ဒါကိုပြောတာလဲဆိုရင်တကားတယောက်ကပြောတယ်။ "तू ကပြိဿရေဟုတ်ခစ်ကချဲခစ်ကလေ။လွန်ခဲ့တဲ့နှစ်22နှစ်လောက်ကသူတို့မျိုးမှလည်းစာတက်ပြီးတဲ့ဘုန်းကြီးတွေလည်းအများကြီးရိတ်တာဆိုတဲ့နာမည်ကြီးရိတ်တာကဘာတိတိတဲ့ရိတ်တာကြီးရှိတယ်။သို့တော်ပြိဿရေ तू ကိုယ်ွယ်စီကတ်တာကသူတို့လည်းချမ်းသာတဲ့ရွှေဆိုင်ကြီးပဲ။ပြိဿရေရွှေဆိုင်နဲ့ဟိုလေးတိုင်စင်ကအေးဘသူကပိုချမ်းသာကြတယ်အဲ့ဒါပဲအထုတ်ရှိတဲ့လူကအထုတ်တံမိုးတိလို့ဒီအထုတ်ကြီးမကြီးမချင်းထတ်ထုတ်ခြင်းတယ်အထုတ်မရှိတဲ့လူကအေးစေးလေချုံပြီးတော့မနှက်စာညက်စာရရင်တော့ဟုတ်လားအဲ့တော့ပြိဿရေရွှေဆိုင်သွားချမ်းသာခြင်းနဲ့စိတ်များလာတော့ချဲထိုးချဲထိုးတော့ပြိဿရေအဲ့ခင်ကလည်းဓာတ်လိုလိုနက်လိုလိုဖုံးကြီးနဲ့မပေါ်ဘူးလားဟာပြိဿရေအဲ့မှာသွားတန်းစီဆောက်ဟာပြိဿရေတခါတခါတော့ကံအကြောင်းကောင်းသွားရင်မှန်ရင်မှန်မှာပေါ့မှန်လဲမဟုတ်ဟာဖုံးကြီးပြီးလို့ပေါက်တာပရိသတ်ရေတခါလဲတစ်ချိန်လဲပေါက်လိုက်ဟာဘုံဘုံတပြိတော့ဘာလုပ်ပြရမလဲဟိုကခွင်းနဲ့တွေ့သွားပြီအေးကွာငါဒီကြောင်းကြီးဆောင်ဟာတပြိတော့လုံမှာပေါ့ဘုံဘုံတပြိတော့နံပါတ်လေးမစားတော့ဟိုကတွေ့တဲ့လူအကုန်ပြောနေတာပဲပရိသတ်တယောက်မဟုတ်တယောက်တော့ပေါက်မှာပဲဟဟဲ့ပရိသတ်ရေအာကိုပြီးတော့လုံရင်မြုံရင်မြုံရင်နောက်ဆုံးကြောင်းစောက်ခိုင်းဘာစီးပွားဘာမှအဆင်မပြေတော့နောက်ဆုံးရွှေတုံးနေပဲမင်းတို့ရွှေတုံးနေယူလာခဲ့ငါသိတိတင်ပေးမယ်ငါစီမှာပဲထားဒါသူပြောတဲ့စကားနော်ဘုန်းကြီးသူများကိုပုတ်ခတ်တာမဟုတ်ငါစီမှာပဲထားဆိုတော့ပရိသတ်ရေပြန်မပြီးမချင်းမတောင်းရင်တော့ဟိုကလည်းပြန်မပြီးတော့ဖုံဖုံတပည့်တော်ရွှေဟဲ့ကငါတိတိတင်နေတာမင်းမလုပ်နေတာလဲအဲ့ဒါနဲ့နောက်ဆုံးပရိသတ်စီးပွားရေးလဲကုံရောအာမင်းတို့တွေအင်ကြီးကငါတမင်းတို့အင်ကိုကြောင်းအဖြစ်နဲ့ပြောင်းလိုက်မှသာသနာကိုလှုံလိုက်မှမင်းတို့ဘုံကပြောင်းမှာဆိုတော့ပရိသတ်ရေကဘလောက်ဥကြောင်ကြောင်နဲ့လှူတယ်လှူတော့စာချုပ်နဲ့လည်းပြီးရောဘုန်းကြီးကရာဒါလုပ်ငန်းသဘောရလှူတာပဲကွာပြီးတော့မင်းတို့နေလို့ရတာမင်းနဲ့ပြောပြီးရောသူတို့ဘာလုပ်လိုက်လဲမင်းဂျပန်သွားရင်မင်းချမ်းသာလိမ့်မယ်ဆိုဂျပန်သွားလောက်လိုက်ထုတ်ပေးနိုင်တာအိမ်နဲ့သူသိနိုင်တယ်အဲကြောင့်ပြောရရင်ပြိဿရေအခုချိန်မှာတော့တောင်တောင်ပြတ်တက်တက်ပြောင်းဟုတ်လားဘာမှမရှိတော့ရဲ့ခါကျတော့ပြန်လဲလာရောဘုန်းကြီးကဘာမှတော့အဖတ်မလို့တော့
ဘာပြောတယ်မလဲမလီဘုန်းကြီးဆိုရင်တော်ပြီဘယ်ဘုန်းကြီးမှအယုံကြည်မရှိတော့ဘူးအဲ့တော့ဘုန်းကြီးကပြောတယ်မင်းလိုလူဆိုရင်တနာတယ်လို့မင်းလိုလူယုံကြည်တော့ငါတို့လိုဘုန်းကြီးကဘာလုပ်လို့ရမှာအစားတွေကဖျားရှိတယ်တရားစစ်ရှိတယ်တန်ခါစစ်ရှိတယ်သာသနာမှာပရိယတ်ဒီစာရီသင်ပฏิပတ်ဒီတရားတွေအားထုတ်နေတယ်တန်ခါတွေအများကြီးရှိပြီးတော့မင်းလောဘနဲ့မင်းဓာတ်လိုလိုနဲ့လိုလိုနဲ့သွားလို့ပြီးတော့မင်းကိုတန်ခါကစော်သားတာမဟုတ်ဓက်ကနက်ကလှုပ်ထိတ်လိုက်တာမင်းအမေခံရင်လို့ခံတာမင်းအမေတန်ခါပူစိမ့်မင်းမလှုပ်ချင်နေပေါ်လို့မင်းအမေဘာသာစွန့်နေရင်စွန့်ပေါ်လို့တနာတယ်လို့အဲ့ကြတော့မှပရိသတ်ကြီးနောင်တရလာပြီးတော့အခုရောဒီရောမှားသွားတယ်ဗျာတပည့်ရောတရားထိုင်မှာလေအခုတော့တရားလေးတော့ထိုင်နေပါပရိသတ်ကြီးတရားထိုင်တဲ့အချိန်မှာဘာမှမရှိတော့ဘာတောင်းစရာတပည့်ရောဘုံဘုံကြောင့်မှသင်္ကန်းဝတ်ပြီးတော့အပြီးနေခြင်းပြီးsorry ပဲလို့ငါကြောင့်မတော်တော်မထားဘူးလို့ငါကိုယ်တိုင်ကမိုးချုပ်ပစ္စည်းလူမျိုးစင်ဟာအဲ့တော့ပရိသတ်ကြီးပြောချင်တာကအစတဲ့ကဖျားစစ်တရားစစ်တန်ခါစစ်ရှိရတဲ့တဲ့ကိုယ့်ဟာကိုလောဘနဲ့ဓာတ်နဲ့နတ်နဲ့ပေါင်းလာပြီးတော့အစင်မပြေမှဖျားစော်ကတရားစော်ကတန်ခါစော်ကမရှိဘူးလားရှိတယ်ပရိသတ်ကြီးဒါကြောင့်ကိုယ့်ရဲ့ကံကိုတန်တရားမဖြစ်ပါစေနဲ့ကိုယ်လုတ်တဲ့အလုတ်ကိုပြန်ဆန်းစစ်ပါငါစီသီလဝါဒနီးစနစ်နဲ့လုတ်နေတာဟုတ်ရဲ့လားလို့ပြန်ဆန်းစစ်ဖို့မလိုဘူးလားတကယ်သာလုံနေတကယ်သာကုသိုလ်ကံမှန်ရင်ဒီကုသိုလ်ကံများသည်လဲဆိုရင်ဆိုရင်လဲကံအတိတ်ကအကျိုးပေးခြင်းရောက်လာပြီအတိတ်ကအကုသိုလ်ကံကလည်းကုန်ပြီအတိတ်ကကုသိုလ်ကံကလည်းပေးပြီဆိုတဲ့အခါကျတော့ပြောင်းလဲသွားတဲ့ဘဝများသည်မရှိဘူးလားရှိပါတယ်ဒါကြောင့်ပရိသတ်ကြီးပြောချင်တာကတော့ကုသိုလ်ကံအလှည့်မရောက်သေးရင်လည်းပဲအိုးငါအလှည့်လာမှာပေါ့လို့ကုသိုလ်ကံကိုပြုရင်းနဲ့ကံအလှည့်လေးကိုတီးခံဆောင်ပါအကုသိုလ်ကံအလဲ့သူများတွေမရောက်သေးရင်လည်းပဲမေတ္တာတွေလည်းပို့မနေနဲ့ဒေါသတွေလည်းဖြစ်မနေနဲ့ဒင်းတို့ဘလောက်ဘာတွေပြောလို့ဘလို့လုံလုံတနည်းဘယ်သူမှမတရားဘူးဒင်းတို့ကိုယ်တိုင်ပဲအချင်းချင်းပြန်ဆော်နေကြပြီလို့စိတ်ထဲမှာလေနည်းနည်းလေးငြေကြီးခံလို့ကျင်တယ်ဟုတ်လားယောဂတော်ကအဲ့လိုကိုငြေကြီးနေတာခံတော်လို့ဖယားဟောတဲ့တရားငါတို့လည်းဘမလုံလို့မရဘူးတစ်ချိန်တော့ဟုတ်တယ်ထင်ခဲ့တာအခုမင်းတို့ကြားနေရသွားပြီတဆွေးဆော်တော့ဟိုကဆော်ပြီပေါ့ကြည့်ပြင်းလေအာတပိတတာအဝိရဟုတ်လူတခုမှမပေါ့6ကောကဲတွင်ကောင်းတော့ကောင်းလားငရေကြီးကြီးလိုက်တာတကယ်ပဲတကယ်ငရေကြီးတာပါအမှန်တည်းဝန်ခံတာပါဟုတ်လားပြောကျင်တာကတော့ကံအလှဲ့ဆိုတာလာပါတယ်ရှင်းပြီလားဘေကဝေပရိသလေးဝါချက်သားချက်သမီးတို့ယာဝအခြင်းမြတ်လောက်သောကာလပတ်လုံးပါပံမကောင်းကိုအကုသောကံအသည်သည်နဘိသတိမကောင်းကျိုးကိုမပေးသေးတဝါထိုမြလောင်မကောင်းကြိုးကိုမပီးသည်သမျှကာလပတ်လုံးဘာပေါ်ပြီးမကောင်းမှုအကုသိုလ်ကံကိုအမြဲတမ်းလွန်ကျူးနေတဲ့လူယုတ်ပါသည်လည်းပဲဗတ္တရာနီကောင်းကြိုးချမ်းသာခံစားနေရတာကိုပတ္တတိမြင်ရပါသည်ဤနားလည်ပြီလားဘေကဝေပရိသတ်လေးပါချက်သားချက်သမီးတို့ယာဝအခြင်းမြလောင်သောယထာအခြင်းအခါကာလ၌ပါပံမကောင်းမှုအကုသိုလ်ကံသည်သည်ပစ္စတိမကောင်းကျိုးကိုပြီးခြင်းရောက်လာပါပြီ။အထထိုကဲ့သို့မကောင်းကျိုးကိုပြီးခြင်းရောက်ရအချိန်ကာလ၌ပါပေါ်မကောင်းမှုအကုသိုလ်ကံကိုနေ့စဉ်နေ့တိုင်းလွန်ကျူးခဲ့တဲ့ထိုလူယုတ်မာသည်ပါပံဤမကောင်းမှုအကုသိုလ်ကံရဲ့ဆိုကြတရားများကိုပတ္တတိမြင်ရပါ၏။ဝါတူပြုခဲ့တဲ့အတိုင်းမကောင်းတဲ့ဆိုးကျိုးကိုပြန်လဲ၍ခံစားရပါပြီ။ဤသည်သောဘဂဝါဘုရား၆ပါးသခင်ဖျားရှင်ကိုတော်မြတ်ကြီးသည်အဝစာကရုဏာရှိသောအမေတ္တာအဖြင့်မိန်ကြားတော်မူခဲ့ပါပေသတည်းဧတ္တိသဘောပေါက်လား။ဒါကြောင့်သူများတွေဘာတွေလွန်ကျူးနေနေဗုဒ္ဓဘာသာတို့ရဲ့ကံကံရဲ့ကျိုးယုံကြည်တဲ့သဘောတရားလေးအတိုင်းကိုယ့်ရဲ့အကုသိုလ်ကံကိုအထင်သေးပြီးတော့ဆက်မလုပ်ပါနဲ့နည်းနဲ့တမျှနင်းအောင်ကြိုးစားပါကိုယ့်ရဲ့ကုသိုလ်ကံကိုလည်းအထင်သေးပြီးတော့လျှော့မပစ်ပါနဲ့အချိန်တန်ရင်ပြန်ပြီးတော့စံစားရပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒီတရားကိုဘယ်သူဟောတာလဲညဇောဘုရားဟောတာနော်ဘယ်သူဟောတာလဲအေးမြတ်စွာဘုရားဟောတာလည်းပဲဘု து အကြောင်းပြုတ်ပြီးတော့ဟောတာလည်းဆိုရင်တို့အားလုံးနားယင်နေတဲ့အနာတပိန်တထေးကြီးကိုအကြောင်းပြုတ်ပြီးတော့ဟောတာဒိဋ္ဌိပြောဘု து ကို
ဘာကြောင့်အနာတပင်သတိကြီးကိုအကြောင်းပြုပြီးတော့ဟောတာလဲကဲအနာတပင်သတိလို့ပြောလိုက်ပြီဆိုရင်ကဒုပရိသတ်သီလမသီလားသာမန်ပုထုဇဉ်လားသောတာပန်လားသာမန်တဂါလားဘုရားကျောင်းတဂါလားဘုရားကျောင်းတဂါဟိဘုရားရှင်ရဲ့ကျောင်းတဂါသာမန်ပုဂ္ဂိုလ်မဟုတ်သောတာပန်အရိယာပုဂ္ဂိုလ်ကြီးကြည့်သောတာပန်အရိယာကျောင်းတဂါကြီးအနေနဲ့နေ့စဉ်နေ့တိုင်းပရိသတ်ဘုရားကျောင်းကိုသွား အာယုန်နေနေညနေသုံးချိန်လုံးသွားပြီးတော့ဒါနာကုသိုလ်နဲ့နေတိုင်းပြုသီလကုသိုလ်နဲ့နေတိုင်းဆောက်တည်ဘာဝနာတရားနဲ့နေတိုင်းပွားပြီးတော့ဒီလိုနေတာတို့ပရိသတ်နဲ့မတူဘူးလားဘာကြီးလဲဘုံဘုံပြောတာရည်စံပါလို့လားတပည့်တော်တို့လည်းမဟာအောင်မြင်ကြောင်းတဲ့ကြီးကိုမနဲ့အာယုန်ဆိုရင်လာပါတယ်ဖေဟာဘာလာလုတ်တာလဲပန်းလာကောက်တာ နေလေဆိုရင်လည်းလာပါတယ်ဖေဟာဒကမကြီးဘာလာလုတ်တာလဲဆုံဘုံပြီးတဲ့အချိန်လေးကိုပြီးအောင်ဆောင်ပြီးတော့စားပါတယ်ညနေခင်းဆိုရင်လည်းလာပါတယ်ဖေဟာဒကမကြီးအေးလာကြတာလားမဟုတ်ပါဘူးဖေဟာဘုန်းကြီးတွေဝေးတဲ့ချိုးချင်းပွင့်ရင်တပည့်တော်တို့ရမလားလို့လာဆောင်ပါခဲ့ပရိသတ်ရေအနာတမင်သတိအဲ့လိုမဟုတ်ဘူးမနဲ့နေလေညဖေဟာကြောင့်ကိုသွားပြီးတော့မနဲ့ခင်းဆိုရာကူနေနဲ့အင်္ဂါနေပူပူလေးကြိုး
ဒီနေ့ကအိမ်ပြန်ပူပူနွေးနွေးတမင်းနေဟင်းနေနေယူတန်ဃာတွေဆွန်ကညနေခင်းကြတော့တခါပရိသတ်အိမ်တစ်ခေါက်ပြန်သွားပန်းနေနေစီမီနေယူစတုမတူအေးအေးပြောရည်နေတန်ဃာတွေစီပြန်လာနေတိုင်းဒီလိုနေတာအဲ့တော့သူကံများသည်ပရိသတ်ကုသိုလ်ကံအတိတ်တွေလားအကုသိုလ်ကံအတိတ်တွေလားပရိသတ်ကုသိုလ်ကံအတိတ်တွေနေတိုင်းပြုတ်နေတဲ့သို့တော်လည်းပဲအံ့ဩစရာကောင်းတဲ့စကားအနာတပိန်တစ်ထည်ကြီးသည် အဲ့ဒီတစ်ချိန်တုန်းကအလွန်စင်စင်ရဲရဲဘဝကိုရောက်သွားသေးတယ်။ကဲပါဘွား။ကျင်းနိုင်ရင်ဖြေလို့ရတယ်။အမလီအနာတပိန်တို့သောတာပန်အရိယာအကြောင်းတကားကြီးတော်မှာဖရာအစ်တရားအစ်သံဃာအစ်ကိုမျက်မှောက်ပြစ်ဆုတ်ပံကံအစ်ကုသိုလ်ကံနေနဲ့ပြုတ်နေတာတော့ဆင်းရဲသွားသေးတယ်ဆိုရင်ငါတို့လှိုင်တရားနေရတာဘာမှမဆန်းပါဘူးလို့ကျင်းနှံ့အောင်ဖြေပြေလို့မရဘူး။ အခုကံအတိတ်ကအဆိုးတွေလားအကောင်းတွေလားအကောင်းတွေဖြစ်နေပြီမဲ့အနာတပိန်ဘာဖြစ်သွားလဲဆင်းရဲသွားတယ်ဆင်းရဲသွားတော့လေဘယ်လောက်ဆင်းရဲသွားလဲရေနှုံးကချမ်းသာတဲ့အချိန်တုန်းကတော့ဒီကနေ့ခေတ်စကားနဲ့နားလည်အောင်ပြောရင်ပရိသတ်ကြီးတခါတည်းအယောင်တွေနဲ့ကော့နေတဲ့ထမင်းနဲ့ကြက်ကိုပေါင်လိုက်ရင်အောင်လိုက်ချက်ထားတာကိုဘာလို့ခေါ်အဲဒါကြတော့သိတယ်ပြောဘာလို့ခေါ်တံပေါက်ဘာတံပေါက်နဲ
ညလုံးထဲမှာဖေတံပေါက်မြင်တယ်ညမှာဖောက်တဲ့ထံပေါက်တွေအများကြီးနော်ရိုင်းနေတော့မအောင်မင်းနဲ့ငတ်တာကြပြီးတော့ခိုးသွားစားစရာမလိုဘူးဟုတ်လားညမှာဖောက်တဲ့ထံပေါက်တွေအများကြီးအေးဒီကနေ့ခင်းနေပြောရင်ဓမ္မောက်ဟိုခေတ်ကလည်းဓမ္မောက်ပဲတလေးသွားပြွန်းနေတဲ့ဓမ္မောက်ထမင်းကိုပြိဿယ်နေတိုင်းဆွမ်းခံကြွလာတဲ့တန်ခါတွေကိုအဲ့လိုလောင်းတာချမ်းသာပြည့်စုံတာကိုဘယ်လောက်ချမ်းသာပြည့်စုံလဲရသော်ဘုရားသာသနာမှာ54ကတိသောစီးပွားတွေစွန့်ပြီးတော့သာသနာပြုနေတဲ့တရားကြီးအဲ့တော့တန်ခါတွေအိမ်ဆွမ်းခံကြွလာရင်ပြိဿယ်တလေးသားပြွန်းနေတဲ့ဒီကနေ့ခင်းနေပြောရင်မြမာတွေဖောက်တဲ့ဓမ္မောက်ဆွမ်းပြောဘယ်သူဆွမ်းတယ်ဆွမ်းအဲပရိသတ်ရေဓမ္မောက်ဆွမ်းနေတဲ့နေတိုင်းလူသူကပြဆင်းရဲသွားတော့အလူဟာလည်းမပြတ်ချင်ဘူးဟာငါတန်ဃာတွေတော့အိမ်မှာငါတပားမှအယော့မခံနိုင်ဘူးဓမ္မောက်ထမင်းရနေပရိသတ်ရေနည်းနည်းလေးလျှော့ငါဟင်းဟာပဇံကျက်တဲ့တယ်စီးပွားမရှိတော့ဘူးဟာနည်းနည်းလျှော့ဦးကဟင်းသီးဟင်းသီးဟင်းရွက်လေးနဲ့လှုပ်ပါလျှော့ရင်းလျှော့ရင်းနဲ့ဘုန်းကြီးနေတဲ့တပြေးတပြေးပရိသတ်ဦးချောက်လာဟာလျှော့ရင်းလျှော့ရင်းနောက်ဆုံးကျတော့ဟာစီးပွားကိုယ်တိုင်မတတ်နိုင်ခင်ဆံကလည်းပြိတ္တရေပေါ်ဆံမွေးရနေငစိငစိကနေနောက်ဆုံးဘေးရောက်တယ်ဇခွဲရောက်တယ်အဲ့တော့အနာတပိန်နေအလွန်ဆင်းရဲသွားတော့စီးပွားကျသွားတဲ့အခါတန်ဃာတွေဆောကံကြွလာရင်အဲ့ဒီအချိန်မှာဇခွဲထမင်းနဲ့ပုံရည်ကြီးရဲ့မယ်ရောက်နိုင်တော့တယ်ဒါစားတဲ့နိုင်ဟောတာဘာနဲ့ဘာနဲ့ဇခွဲထမင်းနဲ့ပုံရည်ကြီးရဲ့မယ်ရောက်နိုင်တော့တယ်ဆိုတော့စိတ်ထဲမှာတော့မချမ်းသာဘူးအော်ငါတန်ဃာကြီးအရင်တော့ငါချစ်ပွားချမ်းသာပြည့်စုံတော့ကောင်းကောင်းလောင်းနေတယ်အခုတော့ငါဆွမ်းရလဲကြမ်းလိုက်တာဆွမ်းတော့မဟုတ်ဇပွဲထမင်းဟင်းရလဲကြမ်းလိုက်တာပုံရည်ကြီးဟင်းသို့တော်ပြိတ္တရေလုံးဝမလျှော့လောင်းတာ
တဏိမြတ်စွာဘုရားနဲ့ဇေတဝရှင်ရောင်းတော်မှာမျက်နှာချင်းဆိုင်ပြီးတော့ဟဲ့တကားတော်တထေမင်းတန်ဃာတော်ရှင်မြတ်ဒီကိုအိမ်မှာအလူတန်းနေရောလှုပ်ပြဲ့လာအနာတပိဏီမျက်လုံးလေးမျက်ရည်ဝိုင်းပြီးလှုပ်လိုက်ကြည့်လှုပ်တော့လှုပ်ဖြစ်ပါတယ်ဘုရားဒါပေမဲ့တပည့်တော်လှူတဲ့ဆွမ်းကအလွန်ကြမ်းတမ်းနဲ့တန်ဃာတော်မြတ်ဒီအတွက်ဆင်းရဲတဲ့အလူကိုတပည့်တော်လှူနေရတဲ့အတွက်တပည့်တော်စိတ်ဆင်းရဲမှုကိုနေ့တိုင်းခံစားနေရပါတယ်ဘုရားဟဲ့ဘာဖြစ်လို့ဘင်းအဲ့ဒီလိုလျှောက်တာလဲတပည့်တော်ရဲ့အလူကိုရတဲ့အလူခံခွင့်ရတဲ့တန်ဃာတွေကအလွန်ကြမ်းတဲ့သကွဲတမင်ပုံရည်ကြီးရင်ပဲဖုံးမိရတယ်ဗျာအဲ့ဒါကိုတွေးတိုင်းတပည့်တော်ရင်ထဲမှာခံစားရလို့စိတ်ရောကိုယ်ရောဆင်းရဲရပါတယ်ဒီတော့မြတ်စွာဘုရားကအာပိတယ်တကားတော့မင်းလူတန်းလိုက်တဲ့သကွဲတမင်ပုံရည်ကြီးကိုမင်းကဘာဖြစ်လို့ကြမ်းတမ်းဆင်းရဲတဲ့ဆွမ်းလို့ပြောရတာလဲဟဲ့မင်းအလူကိုခံနေတာကငါဘုရားရှင်လည်းပါတယ်ငါသားတော်တွေမှာယဟန္တာအနာဂံသကတာဂံသောတာပန်ကနေအမြင့်ဆုံးကလျာဏပုထုဇဉ်အဆင့်ရှိတဲ့တန်ဃာတွေအလူခံနေတာလေဘာဖြစ်လို့မင်းအလူဟာဆင်းရဲကြမ်းတမ်းရမှာလဲမင်းကလူပွဲပစ္စည်းကိုကြည်တာကိုတဲ့တကယ်တမ်းကတော့အနာတပင်ရဲ့လူပွဲကိုကြည်ရမှာမဟုတ်ဘူးတဲ့အလူခံပုဂ္ဂိုလ်ကိုမင်းကြည်ရမှာပရိသတ်ကြီးဘာကိုကြည်ရမှာအဲ့ဒီမှာမြတ်စွာဘုရားအာဘိစကားလေးပါပြောလိုက်တယ်အနာတပိနဲ့ငါဘုရားရှင်ကိုတော်မြတ်ဘဝသန္တာတခုလုံးကဝီလာမပုံနာဆိုတဲ့အမည်နဲ့ပုံနာကြီးဘဝကိုရခဲ့ဘူးပါလေအနာတပိကြောင့်ငါတထေကြီးလိုပဲငါဘုရားအလောင်းတော်နဲ့အဲ့ဒီဘဝကအလွန်ကိုချမ်းသာကြွယ်ဝခဲ့ပါလေငါဌာနကောင်းမှုတွေဘလောက်လုံးလဲဆိုရင်ငါအိမ်ရှိမှမန္တထိုးအရက်လေးမျက်နာကဘဲသူလာလာအလူခံစားတော့နိုင်ဖို့ရန်အတွက်ငါလေးတဲ့သမင်းစားတဲ့လူဝဲတန်းဝဲတွေကို9နှစ်9လနဲ့9ရက်တိုင်တိုင်တရက်မချာဆက်တိုက်ငါလှူဒန်းခဲ့တာပရိသတ်ရဲ့မြတ်စွာဘုရားအလောင်းတော်ဘုရားတော်လှူတာဘယ်လောက်ကြာစားထဲမှာဘယ်လောက်တော့ပြောတယ်ပရိသတ်လေသမားတွေတော့ထွန်းထုံးပြောက်ကုန်တယ်ဘာဖြစ်လို့ထွန်းထုံးပြောက်လဲဘယ်သူမှလဲထုံးစရာမလိုတော့ဘူးတဲ့ဒီ9နှစ်9လ9ရက်လောကဒီဝေလံမပုံနာကြီးရဲ့အလူမှာပဲသွားပြီးတအိမ်လုံးသွားယူလိုက်စားလိုက်နေဒီလိုပဲနေတာလဲသမားတော့ကြာတော့ထုံထုံးပြောက်သွားတယ်အလောက်လှူတာအဲ့တော့ငါအလူကြီးအဲ့လောက်ကြီးကျယ်ခဲ့ပြီမဲ့ကွာတဲ့ဒီကနေ့သကွဲတမင်ပုံရည်ချင်းကိုနှောင်းနေတဲ့မင်းရဲ့ဆွမ်းတက်နဲ့လောက်တော့ငါအလူကအကျိုးမရှိဘူးလေကြီးစံပရိသတ်ကြီး9နှစ်9လ9ရက်လှူခဲ့တဲ့အလူသည်သကွဲတမင်ပုံရင်ကြီးဟင်းနဲ့လှူတဲ့အနာတပင်ရဲ့ဆွမ်းတက်တဲ့နဲ့ဘယ်သူကအကျိုးများရသော်ဗျာဘာကြောင့်မေးလဲအေးဘာကြောင့်ငါဖះမေးလဲငါလှူခဲ့တဲ့အလူဟာသာသနာဘအချိန်မှာလှူတာဖြစ်တဲ့အတွက်ငါအလူကိုအလူခံနဲ့အလူခံပုဂ္ဂိုလ်များဟာသီလနေနေသာသာกว่าတဲ့တရဏဂုံသုံးပါးတော့တည်တဲ့ပုဂ္ဂိုလ်တယောက်မှမပါဘူးဟဲ့ပရိသတ်ရဲ့အလူခံပုဂ္ဂိုလ်ရဲ့သီလအဆင့်กว่าသွားတော့အလူရဲ့အဆင့်ဒီကွာမသွားဘူးလားဒါကြောင့်ငါခုနှစ်နှစ်ခုနှစ်လခုနှစ်ရက်တိုင်းနဲ့လူရန်ခဲ့တဲ့အဲ့ဒီအလူကြီးဒီဘလောက်ပင်ကြီးကျယ်မြင့်မြတ်ပါတယ်လို့ဆိုပါစေမင်းအနာတပင်ကြောင့်တကားကြီးလူရန်လိုက်တဲ့စွန်တနက်သကွဲတမင်ပုံရင်ကြီးဟင်းတော့တောင်းမှာအလူကတန်ဖို့မရှိပါဘူးဘာကြောင့်လဲဆိုရင်မင်းရဲ့အလူဒီငါဘုရားရှင်ကိုယ်တော်မြတ်နဲ့တကားယဟန္တာပတိမြတ်ကြီးတွေပါတယ်အနာဂံနေပါတယ်တဂရဂံနေပါတယ်သောတာပန်နေပါတယ်ပုထုဇဉ်တန်ဃာတွေပါတယ်သီလဖြူစင်နေတဲ့တန်ဃာတွေ ਨੇ ဘုရားရှင်ကိုလှူရတဲ့ဆွမ်းပါကွာတဲ့ငါ9နှစ်9လ9ရက်ကတရရကုံတည်တဲ့ပုဂ္ဂိုလ်တော်မပါပါဘူးဒါကြောင့်မင်းအာမငယ်ပါနေပရိသတ်ဒီစကားလေးဟာအာရှိဖို့မကောင်းဘူးဒါဘုန်းကြီးတို့နှိမ့်တာမဟုတ်ဘူးနော်ဘုန်းကြီးကမနေတကူခင်ဗျားတို့လိုင်းတရားဆိုတာကျွတ်တို့ရွာနဲ့ဆိုင်တော်တော်ကြီးမြို့ပေါ်မှာပါကျွတ်တို့လည်းချမ်းသာပါလေပြောချင်တာကလိုင်းတရားမှာနေရပြီဆိုတော့ကရန်ကုန်မြို့တွေကလူလောက်တော့အာရပါရမလူနိုင်တာမသိကြဘူးလားသို့တော့အမငင်းနေကိုစားနေတဲ့ဟင်းလေးတွေကပင်ဟင်းလေးပဲဖြစ်ဖြစ်ဘူးသီးကျုပ်လေးပဲဖြစ်ဖြစ်စာဦးစာပြားလေးကိုလူဒီကြောင်းတိုက်ကထွက်လာတဲ့တန်ဃာရိယသ298သိတ်ခါဘုတ်ကိုဆင်မြန်းထားတဲ့ယဟန်စစ်တွေပဲမဟုတ်ဘူးလားအမလီပရိသတ်ဝေလာမပုံနာရဲ့အလူနဲ့ခမည်းတော်စွတ်တတ်နဲ့ရောပြန်ရင်မရဘူး။ရတယ်ဒီကနေ့တရားကြီးတွေကလည်းသိက္ခာတယဟန်ကံနဲ့ဘု து ကိုသိက္ခာတပြီဘု து ယဟန်ကံတော့မသိဘူးဟုတ်လား။ဒီအလူရှင်နေတဲ့ဘုန်းကြီးကပြောခြင်းတယ်ဒီကနေ့သိက္ခာထမ်းလိုက်တဲ့တန်ခါဘယ်သူပဲဖြစ်ဖြစ်မ
ကျမဒီသားလေးရနေခွန်းတဲ့တိခါဘုအစစ်ကိုဆင်းမြန်းထားတဲ့တန်ခါတပါးဖြစ်မတော်ဘူး။ရဟန်းခံတဲ့တန်ခါဘုရောမဝန္တာဘုကောင်းသေးတယ်။မိမိရဲ့ပစ္စည်းလေးပါးကိုအလူခံအမျိုးကောင်းတရားတယောက်ဒီမြင့်မြတ်တဲ့ရဟန်းဘဝမှာ296ခွန်းတဲ့တိခါဘုအကျေကလေးဘုရောကိုထိမ့်သိမ်းသွားပြီဆိုတဲ့ကဒါလေးတစ်ခုတည်းနဲ့ကိုဒီကနေ့တကားကြီးနိုင်ရမရဘူး။ အကံကောင်းအကံမကောင်းအကြောင်းမလားလို့သူ့အတူလူထွက်ရင်ထွက်သွားပါစေသူလူထွက်တာသူနဲ့ဆိုင်တယ်ကိုလူလိုက်တဲ့ဒီအလှူဒီဒီကနေ့အမျိုးကောင်းသားတယောက်ကိုတိတ်ခါဘောပေါင်းများစွာဆင်မြန်းနဲ့မြင့်မြတ်တဲ့ယဟန်ဘဝတင်လိုက်ပြီဆိုတဲ့ကကို့အကျိုးဒီဒီကနေ့ရမတော်ဘူးအေးဒါကြောင့်ပြိဿရေအလူကံပုပ်ကိုကြည့်ပါလူအားတဲ့လူဝယ်ပစ္စည်းကိုမကြည့်ပါနဲ့ငါတို့လူလာလေးကငပြောသေးလေးတလုံးဘာဖြ
ပြိတ္တိဘာလိုလုံးသေးလားအကောင်းဆုံးတော့ရည်အေးတစ်ခွက်တောက်ချင်တာပဲဟုတ်လားပြီးတော့အလူခံပုဂ္ဂိုလ်ကရည်အေးတစ်ခွက်ကိုတန်ဖိုးရှိတဲ့အချိန်မှာကိုယ့်ရည်တပလင်းသည်တန်ဖိုးကြီးမသွားဘူးလားအေးဒါကြောင့်အလူပွဲပစ္စည်းနဲ့အထင်မသေးပါနဲ့အလူခံပုဂ္ဂိုလ်ကိုလည်းကြည့်တတ်ပါစေတဲ့အဲ့ဒါဆိုရင်အကျိုးမများဘူးလားကဲရဟန္တာကအသက်ပလင်းရှိပြီကိုယ့်အသက်ကိုယ်မေ့နေဟုတ်လားကဲကူမအမှန်ပြောရတာကဲရဟန်းမအသက်ဗနနေရှိဒီဆက်ချောင်းဩတော်သေးတာပေါ့ခင်ဗျားများကြီးပလန်တို့စအောင်ဟုတ်လားဩပြောကျင်တာခင်ဗျားတို့ကမကံကောင်းသေးဗျာ49နဲ့46သာသမိဘယ်ယောက်ရှိလဲ4ယောက်ကျုပ်50ချီတယောက်မှမရှိဘူးဟုတ်လားဟုတ်လားအဲ့တော့ခင်ဗျားရှင်လည်းပြူပါသေးအခုရဟန်းလည်းကံလေဘယ်တော့ကောင်းလဲဟုတ်လားအဲ့တော့ပြောကျင်တာဒါလေးပဲအာယုံပြုပါငါတို့ဒီနေ့လှူလိုက်တဲ့အလူလေးဒီကိုယ်အားညာအားဝရိယအားနဲ့ရတာနဲ့ဖြူစင်တဲ့ငွေကြီးနဲ့လေပရိက္ခရာ၈ပါးကိုဝယ်အမျိုးကောင်းသားတန်ဃာတစ်ပါးကိုယဟန်ဘဝတင်ပေးနိုင်ပြီဖေအတန်းလေကိုတော်လေးကဖေစာတင်တန်းလေပရမကြီးတန်းတော်အောင်သွားပြီစာချတော်စာချနေမလီဘလောက်မြန်ပြောစရာကောင်းနေဟုတ်တယ်မလားဒါကြောင့်အလူခံပုဂ္ဂိုလ်ကြည့်မယ်ဆိုရင်ခမည်းလည်းပဲအနာတပိန်ကဖះကိုပြောခံရသလိုကျုပ်ပြောရင်မရဘူးအမလီဝေလာမပုံတိုင်းအလှနဲ့ကြည့်ရင်ခင်ဗျားတို့အလှဒီနေ့ပျော်လို့မရဘူးလားရတယ်ဒါကြောင့်ရက်စွာဘုရားအဲ့ဒီလိုလဲဟောလိုက်ရအဲ့ကြမှာအနာတပိန်လေးဝမ်းသာပြီးတော့တောပါသေးရဲ့ဘုရားတပည့်တော်နေတိုင်းညတိုင်းကိုစိတ်ဆင်းရဲပြီးတော့အစားမရအိပ်မရနဲ့ခံစားနေရတာဗျာဒါဆိုရင်တပည့်တော်အလှကသကွဲတမင်ပုံရည်ကြီးရင်ကြမ်းတမ်းတယ်လို့ဆိုတော်လည်းပဲအရှင်ဘုရားမင်းတလို့ပဲသီလသမာဓိပညာပြည့်စုံတဲ့တန်ဃာရင်နဲ့ရှင်မယားကိုလှူရတဲ့အတွက်တပည့်တော်အချိုးပြားပြီးပေါ့ရတာပေါ့အကြောင်းတကားရင်ဆိုမှဝမ်းမြောက်ဝမ်းသာဖြစ်သွားတာအဲ့တော့ပရိသတ်ရင်အဲ့ဒီအချိန်မှာအနာတပင်ကဆင်းရဲနေတော့ဖျားတာအားပိလိုက်တာအိမ်ရောက်ညအိတ်ချင်ရောက်တော့အိတ်ခန်းထဲမှာအိတ်တကားလေသူ့အိတ်ခန်းတစ်ခုလုံးအယောင်လေးလင်းထွက်သွားဟာအယောင်လေးလင်းနေပါဒီအချိန်ဤပီစီကမလာပါဘူးဟုတ်လားအဲ့တော့ပရိသတ်ရင်အယောင်လေးလင်းတော့အနာတပင်ကဟာဘာနေလဲဘယ်အယောင်လေးပြီးတော့မှအိမ်ဆောင်နဲ့ကလေဟာအသင်သတိမင်းကျွန်ုပ်အိမ်ဆောင်နဲ့ပါဟေးကျွန်ုပ်ကိုနက်ကလာစကားဟုတ်ပါတယ်အရှင်နမင်းအရှင်သတိမင်းသတိမင်းကိုဆွေးနွေးပြီးတော့အကြံပြုကျင်တာလေးရှိလို့ပါကဲလာပါဦးလာပါဦးအသင်နမင်းအသင်နမင်းကဘယ်ရနမင်းကျွန်ုပ်ကိုလာဆွေးနွေးမှာတော့တရားကမဟုတ်ပါဘူးသတိကြီးသတိကြီးရဲ့အိမ်ထဲဝင်လာရင်လေးခုမြောက်တကားမုတ်မှာစောင့်နေနက်ပါဒီအိမ်ကအိမ်ဆောင်နဲ့ပါဩကျွန်ုပ်အိမ်ကစောင့်နေအိမ်ဆောင်နဲ့ကိုကဲပြောပါဦးတတိကြီးစင်စားကြီးခမည်းတော်ဘုရားပဲဟောတာလေဂေါတမမြတ်စွာဘုရားဟောတာလေကုသိုလ်ကံဒီကောင်းကျိုးစွာကိုပြီးတယ်အကုသိုလ်ကံကမကောင်းကျိုးကိုပြီးတယ်လို့ဟောတာလေဟုတ်တယ်နီးကြီးလေတတိမင်းလှူလာလိုက်တာဂေါတမမြတ်စွာဘုရားသာသနာမှာ54ကြိတော်စီးပွားတွေစွန်ပြီးတော့ကျောင်းလေးလဲဆောက်ဆွမ်းနေလဲလူသင်္ကန်းနေလဲလူဒီလောက်လှူလာတာတတိမင်းတကယ်သာကုသိုလ်ကံကအကျိုးပေးမယ်ဆိုရင်တတိမင်းအစာပေါင်းများစွာချမ်းသာမှာပေါ့အခုရောတတိမင်းတပြေးတပြေးနဲ့ကုံကုံလာလိုက်တာအခုနော်တတိမင်းကုံလို့စီးပွားတွေကုံလို့လှူတာတော့သကွဲတမင်းနဲ့ပို့ရည်ချင်းလှူနေရတယ်မို့လားဟုတ်ပါတယ်နမင်းအဲ့ဒါကျွန်ုပ်ကအကြံပေးခြင်းဒါကြောင့်ဒီတရားတွေယုံမနေပါနဲ့ကံကံရဲ့အကျိုးတွေလုံးမနေပါနဲ့တတိမင်းဒီသကွဲတမင်းပို့ရည်ချင်းတော့ဆက်လှူအောင်ပဲဆိုရင်နောက်3ရက်ဆိုရင်တတိရှိတဲ့စီးစိမ်ကုံပြီးတော့လမ်းဘေးမှာခွက်လက်ဆွဲပြီးတော့တောင်းစားရတဲ့ဘဝရောက်သွားနိုင်နေ။ဒါကြောင့်ဒီတန်ဃာတွေကိုမလူပါနဲ့တော့အလူတွေရက်လိုက်ပါတော့တထင်းမင်းပရိသတ်ကြီးအဲ့ဒါပဲအဆင်မပြေဘူးဆိုရင်လူမပြောနဲ့နတ်ဆုပ်ကစားဝင်ဖို့ချောင်းနေတာ
ပန်ကဒီမှာလှည့်တာတအားချွေးပြန်တယ်အဲ့တော့ပရိသတ်ရဲ့နတ်ဆုပ်ကဇဝင်ဘုံ6တော့လေဒီရပါတထင်းမင်းကလေအံ့ဩသွားတယ်ပရိသတ်ရဲ့ဒီနေရာမှာတထင်းမင်းအံ့ဩတာမပြောနဲ့ဘူးနားထောင်ကြည့်လောကလည်းမလဲစီးပွားရေးဆင်းရဲလာပြီဆိုရင်အဲ့ဒီလိုပရိသတ်ရဲ့အချောင်နှိုက်မဲ့လူတွေမလာနိုင်ဘူးလားအဝေးကြီးမှလားအနီးလေးမှလားနတ်ဆုပ်လိုပဲလူဆုပ်တွေအများကြီးနော်တတိသားဘုလိုရင်ကို့မြန်မာတွေကချမ်းသာတာများလားဆင်းရဲတာများလိုင်းသာရပို့ပြီးတော့ဆင်းရဲတဲ့လူတွေများပါလေဆင်းရဲတာလည်းလိုင်းသာရပဲနှိစက်ခါတာလည်းလိုင်းသာရပဲဟုတ်လားဟမ်အဲ့တော့ပြိတ္တရင်ဆင်းရဲလာရင်ဒီလိုပဲနတ်ဆုပ်လိုပဲအဲကျွန်တော်အလုပ်ထဲမှာလေထည့်လိုက်ပါလားကျွန်တော်အကူညီမဲဟိုတတိယလာကဟောလာကမပြောပါနဲ့ကျွန်တော်ဆောင်းရှောက်မှာပေါ့ကျွန်တော်ဆောင်းရှောက်မှာပေါ့အေးသူကလေဘုရားဘာသာမိုးမစိတ်ကောင်းရှိတဲ့တော့သမီးသွားလို့သွားလို့ဟာပြီးလဲပြီးအေးအေးအေးအိမ်သာခဲ့ဦးမယ်ဘာလို့လဲလို့အဲ့လေဟာဦးလေးတို့တော်တို့ဒီအသက်ရွယ်ဒါလေးမစားဒါလေးစားပါဒါကျွန်တော်နိုင်ငံခြားလက်ဆောင်ရတာဒါလေးယူပါအေးသဘောကောင်းတဲ့တော့ပေးတာတွေယူရင်းယူရင်းကုတာတွေယူရင်းကြာတော့ပြိဿရေနတ်ဆုပ်လိုပဲဟိုကခွေတဲ့လားလေအေးကျွန်တော်ပြောချင်တာကတော့ဒီကျွန်တော်ပဲတစ်သက်လုံးဟိုစောင့်ရှောက်ချင်တာဆိုတော့ပြန်ပြောနိုင်နေလားခမရတို့လည်းစောစောကလူပဲယူထားတာပါဇက်ထဲမှာပြည်ထားတော့ဟုတ်လားဘာမှမပြောနိုင်တော့ဘူးဒါကြောင့်နတ်ဆုပ်လိုပဲလူဆုပ်တွေအများကြီးနော်သတိထားဖို့လိုတယ်ဘဝတစ်ခုခဏလေးပဲပြိဿယ်ဘသူဘလောက်ချမ်းသာတာနှစ်တရားပြည့်ရင်ဘာဖြစ်မှာလဲဒီမှာပဲဘသူဘလောက်အာနာတွေယူယူနှစ်တရားပြည့်ရင်ဘာဖြစ်မှာလဲအမလီသူ့ဟာသူယူရင်ယူပါစေသူ့ဟာသူလှုပ်ချင်လှုပ်ပါစေကိုယ်လည်းပဲဘာဖြစ်မှာလဲဒီမှာပါပဲတခါကြီးတယောက်ပြောတာမဆိုးဘူးသူတို့ရွာမှာ तू ကအလွန်ဆင်းရဲတာဟိုဘက်ကချမ်းသာတဲ့အိမ်တွေကို तू ကကြည့်မယ်သူကမာနပဲဟေးဘာမှပြောမနေနဲ့ကွာဖရာတရားတန်ကတော့ကိုတက်နိုင်တဲ့တော့လုံးမှာပဲတတိသေးဆင်းရဲသားတွေနာခွဲမနေနဲ့သူလည်းပဲအချိန်တိုင်းမိဖို့ကြောင့်မိကိုတလုံးထွက်ပြီးတနေ့ပဲချက်စားတာငါလည်းတလုံးထွက်တနေ့ပဲချက်စားတာသူသမီးကပေါ်ဆန်းဖြစ်တာနဲ့ငါသမီးကမစိမ်ငစိမ်ဖြစ်တာပဲကွာမယ်ဒါပဲကွာမယ်ဟုတ်လားအဲ့လိုဖြည့်လိုက်စမ်းပါအဲ့တော့ပြိဿရေလက်စုပ်ကအဲ့ဒီလိုလာတဲ့အခါကျတော့လေနာတပင်အောသွားတယ်ဩအတင်နမင်းပြောမယ်ဆိုတာဒါလားတဲ့ဟုတ်ပါလေပရိသတ်ရဲ့နတ်ကဘာလို့ပြောတယ်လို့ထင်တယ်။ तू ကနတ်ဆုံးလေအိမ်ဆောင်တယ်ဘာအဆင်မှမရှိတော့။တန်ခါးရင်အိမ်ဆောင်ကံကြွရင် तू ကတဘာကြွပြန်ပြီ။ဆင်းရပြန်ပြီ။ तू ဘုံကနတ်ကပရိသတ်ကြီးစကားမဟုတ်တော့ပဲဘုံရှိတာဟုတ်။ဒီတာဝရင်သာဆိုတဲ့နတ်ပြည်6ထက်နဲ့လူပြည်နဲ့ကြားထဲမှာပရိသတ်ကြီးအဲ့ဒီကိုဆောင်တဲ့တို့အိမ်ဆောင်တဲ့တို့ရုပ်ကစိုးတို့သာရှိတယ်။ तू ကလူတွေနဲ့အနည်းဆုံးဖြစ်တယ်လို့ပဲခမရတို့လိုပဲပရိသတ်ကြီးသူတို့ကတယောက်နဲ့တယောက်မျက်စိမိတ်ပြီးတော့ပိုးလဲပိုးတယ်။တရားနဲ့တရား Facebook ကနေပြီးတော့ရည်စားစကားပြောတယ်။တရားနဲ့တရားကမ္ဘာတိုင်းမှာလည်းချိန်တွေ့တယ်။နောက်ဆုံးအစီအမံယူလဲယူတယ်။အဲ့တော့ तू အိမ်တော်ရှိတဲ့နဲ့ဆိုတော့လေပြိဿကြီး तू တရားနဲ့ဆင်းရတယ်မို့ဘုံကြီးတစ်ပါးကြွလာပြန်ပြီဆို तू ကလေးတွေလာဆင်းဆင်းအဲ့ဒီဘုံကြီးကနင်တို့တဲ့ตาတဲ့အောက်ဆင်းဒီမှာရမှာအပေါ်မှာနေပူလောင်နေဆိုตาသမီးတို့ခေါ်ပြီးအောက်ဆင်းရမြန်တက်မယ်လို့ရှိတပါးကြွလာမြန် तू ကြတော့မျက်စောင်းထိုးပြီးဘုံကြီးတစ်ပါးပြီးတစ်ပါးမကြံနေတော့ဒီဘုံကြီးတွေမလာအောင် तू ကလှုပ်တာခဏခဏဆင်းရတာကို तू မခံစားနိုင်ဘူးဟုတ်လားအဲ့တော့ဘုန်းကြီးတွေမလာပြီးတော့ဆိုခွင်မဲဆိုသူကဆင်းတာအဲ့တော့အနာတပင်ကပရိသတ်ကြီးပုထုဇဉ်လားအရိယာသောတာပန်ဆိုတော့ဘယ်တော့မှဘုရားတရားတန်ခါကိုမစော်ကားတော့ဘူးအဲ့တော့လေသောတာပန်အနာတပင်ကဩသင်နာမင်းပြောမှဒီစကားလားကဲကျွန်ုပ်အိမ်မှာလည်းဒီသေးတယ်ကျွန်ုပ်ကိုးကွယ်တဲ့ကျွန်ုပ်ရဲ့ဘုရားတရားတန်ခါကိုလည်းစော်ကားသေးတယ်ဟဲ့နတ်ဆုံးရဲ့ငါလိုသောတာပန်ပုဂ္ဂိုလ်ကဘုရားတရားတန်ခါကိုအသက်နဲ့လဲပြီးတော့ကြီးညိုတာဘယ်တော့မှမပြောင်းလဲဘူးဒါတော့စော်ကားတဲ့နတ်ဆုပ်မင်းအခုငါအိမ်ဘွားဆင်းပြိတယ်အိမ်ဘွားနေချခါတယ်နတ်ဆုပ်ဘာဖြစ်သွားလဲအိမ်ဘွားနေချခါတယ်ဘာလို့လို့လဲယန္တာမြတ်သုံးပါးကိုစော်ကားလို့ပုတ်ခတ်လို့တထည့်သွားခုံတိုင်းလို့အမလီအခုကျွတ်တော့နိုင်ငံမှာတော့ပြောင်းမြန်အဲ့ဒီလူစုပ်တွေကအဲ့လူကြီးတွေနဲ့ပဲဝင်တိုက်ပြီးသူတို့ကပလဲနေမှတင်လို့အချင်းညိုကောင်းတာဟုတ်လားအဲ့ဒါကြောင့်အနာတပင်လို့လူကတော့မရှိဘူးတကယ်တည်းမှာပြိတယ်ကိုဟာကိုတာနေတတ်အောင်နေအဲ့တော့ခုနတ်ဆုပ်ပါလောက်ခံနင်းချကအခုချက်ချင်းဆင်းနဲ့အချိန်မဆိုင်တဲ့အခုချက်ချင်းဆင်းဆိုပရိသတ်ကြီးသောတာပန်အရိယာပုဂ္ဂိုလ်တယောက်ကပြောရင်အဲ့ဒီကိုဆောင်တဲ့အိဆောင်တဲ့ယုဂုစုဆိုဘာမှမခံနိုင်အခုဆင်းပြရတာအဲ့တော့နတ်ဆုပ်လေးချက်ချင်းပဲအထုပ်တွေအပိုးတွေထုံးပရိသတ်ကြီးအထုပ်ကိုတစ်ဖက်ကထမ်းကလေးတွေလက်ကဆွဲဒါသွားကြစို့ကိုဟာငါအာချောင်မိတာနဲ့ငါကမနေရတော့အထုပ်ကြီးထမ်းပြီးတော့သူလေနာတပင်တတိရဲ့အိမ်ဝရောက်တော့စဉ်းစားတယ်ဒီတိုင်းဆိုတော့ဒုက္ခပဲတတိယတာဒုက္ခနေပြီငါဘလို့မှလည်းတောင်းမလို့ရမှာမဟုတ်ဘူးဘသူအကူကြီးတောင်းရင်ကောင်းမလဲဟာသူတတိယလေဩတို့မျိုးကိုစောင့်နေမျိုးစောင့်နေရှိတယ်မျိုးစောင့်နေအဆင့်တော့ဆိုရင်တော့
အနာတဘိန်တထေးကိုလာပြီးတော့တောင်းပန်ရနိုင်တယ်ဒီတော့ငါမတက်နိုင်ဘူးမျိုးဆောင်နဲ့ကိုပဲသွားပြီးတော့အကူကြီးတောင်းရမယ်ပြိတ္တရေအထုတ်ကြီးထားကလေးတွေဆွဲနတ်လိုပြောရင်တော့လူလိုပြောရင်တော့နတ်မျိုးတော်မှာဟုတ်လားအာကူကမလားဆိုနတ်မျိုးတော်မျိုးဆောင်နဲ့စီသွားတာဟိုကမျိုးတော်ဆောင်မျိုးဆောင်နဲ့ကလည်းဟာဘာတော့ဟာအာအကျိုးကြောင့်လည်းပြောစကားလဲဆိုမျိုးဆောင်နဲ့ကလည်းဟဲ့ကောင် မင်းပြောတဲ့ပုဂ္ဂိုလ်ဘုရားကျောင်းတကသောတာပန်အရိယာပုဂ္ဂိုလ်ကြီးပြောတာမင်းငါသွားပြီဈာရိယတောင်းမှာမင်းငါဘာတော်မျိုးအနေထုံးလိမ့်မယ်ငါမလိုရဲဘူးမင်းမသွားသွားချားသွားငါမလိုရဲဘူးမှမသေးသေးသောတာပန်အရိယာဘယ်သူကြောက်မျိုးဆောင်တယ်လဲကြောက်တာပဲဟာငါတို့မျိုးတော်ကလည်းတကယ်အရေးကြတော့အာမကူကပါလားနတ်မျိုးတော်ကပြောတာဟုတ်လားနတ်မျိုးတော်အာမကူကတော့နတ်စုတ်ပဲသွားမှာမြင်တော့အာမတတ်နိုင်ဘူးတို့နတ်
ပဲဆိုနမိလေးပါးစီသွားနမိလေးပါးစီသွားပြီးတော့တပါးပြီးတပါးအကျိုးကြောင်းပြောလေးပါးလုံးကဘာလို့လဲဟေကောင်မင်းငါတို့ကိုပြဿနာမရှာနဲ့မင်းငါတို့ကိုနမိကြီးလေးပါးတိုင်းမွေးကြီးလေးယောက်ဆိုပြီးအထင်မကြီးနဲ့ငါတို့ကသူ့လောက်အဆင်မရှိတဲ့အတွက်သူ့သွားပြောရင်တို့ပါမောင်းချလိမ့်မယ်ဟေကောင်မင်းကိစ္စမင်းရှင်ထူးစီမလာခင်နဲ့နမိကြီးလေးပါးလည်းမောင်းထုံးတယ်တခါတည်းပြိတ္တရေစဉ်းစားကြည့်လက်ဘလောက်ဒုက္ခရောက်နေလိုက်မလဲအထုတ်ကလည်းထမ်းရက်ကလေးတဲ့လေလကဆွဲအဖေကြီးစားတယ်အဖေကမုန်းစားတယ်ငူနေမှာပဲဟလာတကယ်ပဲအဲ့ဒီနတ်ကြီးအိမ်တော်ပြုတ်တယ်မယွေခင်ဗျားတို့အိမ်ရောက်ရင်အမမေးကြည့်အိမ်ရှိရသိပြန်မှာဟလာအဲ့တော့ပရိသတ်ကြီးတကားနဲ့တွိုင်းတွိုင်းတော့အကျံကုန်သွားပြီအင်းငါသွားစရာတော့နတ်တို့တနေတကြမင်းပဲရှိတော့တယ်တကြမင်းဆိုရင်တော့တကြမင်းနဲ့သောတာပန်ကျောင်းတကာကြီးနဲ့တော့ပေါဝါတူလောက်ပါတယ်ပေါဝါမချင်းတော့ပါဘူးဟလာသွားရတရားမင်းအကျိုးကြောင့်ပြောပြတရားမင်းနားထောင်ဒီပေါင်းမင်းအိမ်ဆောင်တဲ့ကိုမောင်းချလိုက်အောင်အဲ့ဒီအိမ်ရှင်ကဘယ်သူတော့ဘယ်သူမှလဲဗျာဇေတုံအကြောင်းကြီးဆောက်တာလေအကြောင်းတကအနာတပိန်တတိကြီးပေါ့တရားမင်းလည်းလက်ကဟဲ့ကောင်အမလီငါမလုပ်ပါနဲ့ကွာမင်းသောတာပန်ကြီးသောတာပန်ငါသွားပြောငါတရားလည်းမောင်းထုံမှာပေါ့ဟဲ့ကောင်မင်းငါပြဿနာမချနိုင်မင်းကိစ္စမင်းရှင်းဆိုတော့လေနတ်ချောပွဲချမ်းကိုကျုပ်ခမားမှာအာမကွယ်ဘယ်သွားတော့မလဲဗျာကျုပ်သွားစရာမရှိတော့ဘူးနတ်တို့တနင်းတရားမင်းဆိုတော့တရားမင်းကဆိုတော့မဆိုအေးနေဦးမင်းကငါနေနေတော့အကြံပေးမယ်ပြပါဦးတရားမင်းအနာတပင်တတိကြီးဆင်းရဲသွားတယ်ဆိုတာတခြားကြောင့်မဟုတ်ဘူးကွာသူ့ဇီယနဲ့အကျွေးယူထားတဲ့လူတွေကလေအာဒီပုဂ္ဂိုလ်ကြီးကကျောင်းတကာတတိကြီးပဲတို့ရန်ရှာမှာမဟုတ်ဘူးဆိုပြီးတော့အစင်ပြေသားနဲ့သူ့ကျွေးတွေကိုပြန်မပေးတာဘလောက်ကျွေးဆုံးသွားလဲဆိုရင်18ဂရေတောင်ကျွေးဆုံးသွားတာမင်းသားကြီးအနာတပင်နဲ့ဘလောက်ဆုံးအဲအနာတပိစီကနေကျွေးယူသွားတဲ့လူတွေအခုဘယ်ရောက်နေလဲထင်လဲဟမ်မြန်မာနိုင်ငံမှာရှိတယ်အများကြီးပဲပြိဿကြီးဘင်းတော်မှာတခါကျပတ်သွားရတာအများကြီးပဲဟုတ်လားအဲ့တော့ပြိဿကြီးကျွေးပြန်မပြီးတာဒါကသူဆုံးတာကကျွေး18ကလေးကျွေးဆုံးထားတာတဲ့နောက်ထပ်ကွာတဲ့ကျွေးတွေဆုံးတော့မြေကြီးထဲမှာမြုပ်ထားတဲ့ရန်သားတွေကို18ကလေးကိုထုတ်ပြီးတော့လုံမယ်လို့လည်းကြံလိုက်ရောရေတိုက်စားသွားလို့ရေထဲအကုန်ပါသွားတယ်ကွာ18နလီเออไอ้တော့36กระดิกา तू อ่ะยีไตซ้าโลป่าตัวน่ะก็18กระดิจ้วยดิส่งน่ะก็18กระดินอกพี่တော့กว่าเนี่ยฮอดิยีเด้มีเด้มาป่ายชินไม่ရှိเด้ยรณาปิสิติโหงาตะจ้าตะโกเนี่ยมีนาเด้ไอ้ล่ะก็เลย18กระดิโบရှိเด้ถ้าတော့บดุมะไม่ป่ายป่ายชินเว้ยไอ้တော့ป้องได้เหรอ54กระดิทีတော့มิ้นโหงาပြောมั้ยมิ้นก็อนาตะบินเยเองโหตั้วသူ့ရဲ့ဘန္ဒာရေးမှုကိုခဏမင်းတကုံးနဲ့ဖြောက်ထားလိုက်မင်းဘန္ဒာရေးမှုအယောင်ဆောင်ပြီးတော့လေကျွေးရစရာရှိတဲ့ကျွေးစင်းစာအုပ်ကိုမင်းယူပြီးအဲ့ဒီကျွေးစင်းစာအုပ်နဲ့စင်းရဲတိုင်သွားပင်တိုင်တိုင်ရလူတွေနဲ့တွတ်တောင်းဟုတ်လားဘင်းတော်လူတွေတွတ်တောင်းနေပြည်တော်ကလူတွေလည်းတွတ်တောင်းဟုတ်လားပြိတ္တမင်းကျွေးတွေတောင်းလို့ရတဲ့ကျွေးတွေကိုသူ့ဘန္ဒာတွေတည်းဟုတ်ပြီမင်းအဲ့ဒါအကျွေးကုန်ရပြီဆိုရင်ရေထဲမှာပါသွားတဲ့ရန်သာပစ္စည်းတွေဘာမှမယူသေးဘူးမင်းရေထဲမှာဆင်းငုတ်ပြီးတော့နတ်တကုံးနဲ့ယူပြီးရင်ဘန္ဒာတယ်တဲ့ထက်ပြီးရင်ပိုင်ရှင်မဲ့ရေအောင်မြေအောင်ကပစ္စည်းတွေကိုယူပြီးရင်ဘန္ဒာတယ်တဲ့ထက်ပေါင်းလိုက်ရင်အေးအဲ့ဒီအဖို့54ကလေးတန်တဲ့ရန်သာပစ္စည်းတွေသူ့ဘန္ဒာတယ်နဲ့ရောက်ရင်တော့မင်းသွားတောင်းပါလိုက်အဲ့ဒါဆိုရင် तू ရနိုင်မယ် तू သောတာပန်ကြီးပဲကွာ तू တော်ကောင်းကြီးပဲဆိုတော့နတ်လုံးဝမဲ့တောင်းဝနေနေလေးလားအများကြီးလားသောတော်ပရိသတ်ရေနေစရာမရှိဘူးဆိုရင်မလို့ရအောင်လားခင်ဗျားတို့နေစရာမရှိတဲ့လူတွေအခုမများဘူးလားမလို့ရအောင်လား
ခိုင်းနာလောရတာပဲဟာလားအဲ့တော့လေနဲ့ဘေတတ်တယ်မလဲတရားရေကိုနေရာလေးပြန်ရဖို့တော့ကျုပ်လဲလောရတော့မှာပဲဆိုတကားတဲ့တရားမင်းခိုင်းတဲ့အတိုင်းပရိသတ်ဘာနာရေးမှုရောက်ဆောင်ကျွေးမရတဲ့လူတွေကိုသွားပြီးနှလုံးသားမှာစိတ်ကောင်းနေဝင်အောင်တကားတဲ့တကိုးနဲ့ဖန်ဆင်းဟာဟိုလူတွေကအကျွေးတွေပြန်ပေးအကျွေးတွေလည်းအကုန်ပြန်ရရည်တွေကလည်းလိုက်ကောက်အကုန်ပြန်ရနောက်ဆုံးပိုင်ရှင်မဲ့ပစ္စည်
နကောင်းတော့မဟုတ်နှဆုံမှာပြိတ္တရေသူတော်ကောင်းအချိန်တန်တာတော့စောစောဖုန်ကြီးပြောတယ်ကုသိုလ်ကံကအလှည့်ပြန်ရပြီကံတိကအကျိုးပေးပြီဆိုတော့ကိုယ်တိုင်ရှာရတာတော့ဟောရတာနှစ်ပေးနေသလိုပဲနော်ပြိတ္တရေရုံယုံကြီးကြီးလို့နှစ်ပေးနေသလိုလုံးသမျှပြောသမျှအစဉ်ပြေပြီးတော့ရပါတယ်ဒါလေးကိုယုံကြည်ဖို့လိုပါတယ်အခုအနာတပင်တတိ 54ရက်စကားလေးထပ်ပြောအောင်မယ်ကုသိုလ်ကံအတိတ်ကအကျိုးပေးခြင်းမလာသေးရင်ဆင်းရဲသွားတယ်ဆိုတော့အနာတပိန်လိုပုံကိုယ်တော်မဖြစ်ဘူးလားသို့တော်ဒီကံကိုတရားကိုမပြတ်ဖရာတရားတန်ခါဘောယုံကြည်တဲ့စိတ်ကိုခိုင်ခိုင်ထားပြီးတော့ကံကိုဆက်ပြီးတော့ပြုလိုက်တဲ့အခါကျတော့ကုသိုလ်ကံအတိတ်အလှည့်ပေးခြင်းရောက်လာတော့ပြိတ္တရေထိုင်နေရင်လည်းအကုန်ပြောင်းမဖြစ်သွားဘူးလားဖြစ်သွားတယ် ဒီတော့နတ်ကအားလုံးနဲ့တောင်းကြည့်ရောအနာတပိန်ကြီးအိမ်ကိုတခါကြောက်ပြန်ပြီညာဘက်ကြီးဟာလာပြန်ပြီအယောင်လေးနည်းနည်းဘယ်သူလဲတတိမင်းမိုက်မားမိတဲ့ကျွန်တော်မျိုးတကားလေးခုမြောက်မှာစောင့်နေနတ်စုပ်ပါဗျာသူကသူလက်နဲ့ကြလင်းမယ်ဟမ်မင်းငါအိမ်မလာနဲ့ဆိုဘာကိစ္စလဲတတိမင်းကျွန်တော်မျိုးရှောက်တာလေးတန်တော်ဦးတင်တာလေးခဏလေးနားထောင်ပါဦးဘာပြောမှလဲပြောစမှာသူကအကျိုးအကြောင်းအကုန်လုံးပြောပ
တရေကျုပ်လည်းနေရထိုင်တာလေတော်တော်စည်ရင်နေပါပြီဒါကြောင့်ညီခွင့်ပြပါအောင်တောင်းပန်ပါတယ်ဆိုမှအနာတဘင်တတိယရတဲ့သူတော်ကောင်းကြီးဆိုရင်ဒါဆိုရင်မင်းအပြစ်မင်းတီးပြီးတော့ဝန်ခံပြီဆိုရင်မင်းကငါညီခွင့်ပြမယ်ဒါပေမဲ့လို့မင်းအခုညီခွင့်မပေးသေးဘူးမင်းရှောက်လွန်တဆင့်တင်းအောင်ဘယ်နဲ့မင်းကငါဖျားရှင်တန်ခေါ်သွားမင်းဖျားရှင်ကိုရှောက်ပြီးမှမင်းကငါညီခွင့်ပြမယ်ဆိုပြလိုက်တဲ့အန
အဲ့ဒီရောက်မှမြတ်စွာဘုရားကိုအကျိုးကြောင်းလျှောက်ပြအကျိုးကြောင်းလျှောက်ပြပြီးပြီဆိုမှမြတ်စွာဘုရားကနားထောင်ပြီးတော့အနာတပင်တတိကြီးလည်းပဲအကုသိုလ်ကံပေါ်မှာအာယုမပြုတ်အောင်မိမိပြုတ်နေတဲ့ကုသိုလ်ကံအတိတ်တွေကိုစတဲ့တဘူစူးစမ်းပြီးတော့တိုးပွားစူးစမ်းနိုင်အောင်တဲ့မြတ်စွာဘုရားကဟောဒီစောစောကခွန်ကြီးခေါ်ခဲ့တဲ့တရားကိုအစအဆုံးပြန်ပြီးတော့ဟောတာဖြစ်ပါတယ်ရှင်းပြီလားဘေကဝေပရိသလေးပါချင်သာချင်သမိတော်ယာဝအခြင်းများလောက်သောကာလပလုံးပါပံမကောင်းမှုအကုသိုလ်ကံအသည်သည်နဘေစတိမကောင်းကျိုးကိုမပေးသည်ဒါဝထုမကောင်းကျိုးကိုမပေးသည်များသောကာလပလုံးပါပောပြီးမကောင်းမှုအကုသိုလ်ကိုလွန်ကျူးနေတဲ့လူယုတ်မှနတ်ယုတ်မှသည်လည်းပဲဗတ္တရံကောင်းကျိုးချမ်းသာရနေတာကိုမြင်ရပါသည်ဧကဝေပရိသတ်လေးပါ चित्त ာ चित्त မိတော်ယဒာသအကျင့်ခါ၌ကပါပံမကောင်းမှုအကုသိုလ်ကံသည်သည်ပစ္စတိအကျိုးပေးပါ၏ဝါအကျိုးပေးခြင်းကိုရောက်လာပါ၏အထထိုကဲ့သို့အကျိုးပေးခြင်းကိုရောက်လာသည့်အခါမျိုး၌ပါပနိပါပါပါဘောမကောင်းမှုအကုသိုလ်ကိုလွန်ကျူးနေတဲ့လူယုံမှသည်ပါပါနိမကောင်းမှုအကုသိုလ်ရဲ့ဆိုးကျိုးကိုခံရတာကိုပတ္တတိမြင်ရပါပြီ။ဝါမိမိလွန်ကျူးခဲ့တဲ့အတိုင်းအကုသိုလ်ရဲ့ဆိုးကျိုးကိုပြန်လည်၍ခံစားရပါပြီ။ဤသည်သောဘဂဝါဘုန်းတော်၆ပါးသခင်ဖျားရှင်ကိုတော်မြတ်ကြည်သည်အောစာကရုဏာရှိသောအမေတ္တာအဖြစ်မိန်ကြားတော်မူလိုက်ပါပေတည်း။ပရိသတ်ရဲ့သဘောပေါက်ပြီလားအေးဒါကြောင့်အကုသိုလ်ကံအသစ်ဟာလည်းပဲအကျိုးမပေးသေးလို့ချမ်းသာတာကိုမြင်နေရတာထင်နေကြတာပါเนาะအကုသိုလ်ကံအသစ်အကျိုးပေးခြင်းရောက်ရင်
အကုန်ပြန်ခံရတယ်ဆိုတာကိုပြတ်သားစွာယုံကြည်ကြဖို့လိုပါတယ်။မိမိတို့ဗုဒ္ဓဘာသာဝင်တို့ရဲ့ပြုတ်နေတဲ့ဒါနသီလဘာဝနာကုသိုလ်ကံအသစ်များဟာလဲကံသစ်တွေဘလောက်ပြုတ်ယူအကျိုးပေးခြင်းမရောက်သေးရင်သီးခံဆောင်ရပါတယ်။အကျိုးပေးခြင်းဒီရောက်လာမလားမရောက်လား။အကျိုးပေးခြင်းရောက်လာရင်တော့ဘဝချမ်းသာကနေနိဗ္ဗာန်ချမ်းသာအထိရပါလိမ့်မယ်။ဒါကြောင့်ကံအလှည့်ကိုသီးခံပြီးတော့ကုသိုလ်ကံရဲ့အလှည့်လာမလေးကိုသီးခံဆောင်ပြီးတော့ကုသိုလ်ကံကိုဆက်ကြိုးစားပါ။တရားပြီးတဲ့အချိန်ဆုံးတဲ့အချိန်မှာပြိဿရေစောစောကနတ်ဆုစိတ်တက်ဆုပ်ပေမယ့်ဒီတရားနာလိုက်တဲ့အချိန်မှာသူခါတဲ့နေစရာမဲ့မဲ့နဲ့စင်စင်ရဲ့ရုံကံကြီးရတဲ့တန်ဝေကညံနဲ့ပေါင်းပြီးတော့နာရင်မှတ်မှတ်ရင်နာလိုက်တာတရားဆုံးတော့အဲ့ဒီအိမ်ဆောင်နတ်သောတာပန်တည်သွားတယ်မကောင်းလားအေးဒါကြောင့်မိမိတို့တတိမဲ့၍ဖြစ်ဖြစ်မိုင်မဲ့၍ဖြစ်ဖြစ်အကုသိုလ်ကံနေရှိရင်ဒီနေ့ကစကုသိုလ်ကံအလဲတွေပြန်ရအောင်ကံတွေပြန်ပြောင်းပြီးတော့ကုသိုလ်ကံအလဲကိုသီးခံစောင့်နိုင်ကြပါစေကုသိုလ်ကံအလဲကိုသီးခံစောင့်ရင်းနဲ့ဘဝချမ်းသာမျိုးစုံကနေနိဗ္ဗာန်ချမ်းသာအထိကိုစီကိုငှရကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်းဒေသိတံသုဒ္ဓဗုဒ္ဓေနသုနေတဝါဓမ္မဒေသနံအဝိနန္ဒနစိတ်တေနသာဓုသာဓုတိဘာသထာသာရောတရားနာလာကြပါれမြာဒဂာဓမ္မပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည်သုတဗုဒ္ဓေနဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဟိုသုတအဖျားဖျားကိုပြီးစွမ်းတော်မူသောဖျားရှင်ကိုယ်တော်မြတ်ကြီး၏တန်ဒီကံအထံတော်မှဒေသီတံတဆင့်ခံကားဟောကြားအပ်သောဤမံဓမ္မဒေသနာမိမိတို့ပြုနေတဲ့ကုသိုလ်ကံကိုပဲဆက်၍ဆက်၍ကြိုးစားဖို့ပြုနိုင်ဖို့ယံအကုသိုလ်ကံဆိုတွေကိုလည်းဘဝတွေကနေရှောင်နိုင်ဖို့ယံကုသိုလ်ကံအလဲသည့်အချိန်တိုင်းလာပါလိမ့်မယ်ဆိုတဲ့သဘောတရားတွေသိဖို့ယံကံလည်းလင်းသိခံဆောင်ပြီးဖို့ယံအတွက်ဤတန်ဟောကြားတဲ့ဤတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယုတိနာကြာကြုံပြီသည်ဖြစ်၍အဘိနန္ဒနာစေတေနာလောနိတ္တရွှင်လံဝံမြောက်ဝံသာပိတိဖြာကြကုန်လျံအဘိနန္ဒနာစေတေနာဟောရိကိုယ်တော်ငါတို့ကတော့တရားဝဲ9နာရီကြောညာထားတဲ့အတွက်ကြောင့်အစောကြီးကိုနေရာလာပြီးတော့ယူထားတာအောင်မယ်လေသူရောက်လာပြန်တော့လဲ၈နာရီ၅မိနစ်ရှိနေပြီ။နောက်ကြတာစောင့်ရလို့အချိန်မိုးလေးနဲ့တနာရီခွဲလောက်မလားနာရမလားလို့ပြောမိပါတယ်။အောင်မယ်လေအခုကြတော့လဲသူကမဟောခြင်းတော့တနာရီကြော်ကြော်လေးနဲ့တိမ်သွားပြီလို့ဇီဝရေးတွက်တွက်ပြီးတော့ငါတို့ရှုံးတယ်လို့ထင်ဒီကိုယ်တော်မှအเจ้าဘောကမစင်သေးဘူးအတင်းနေတုတ်ပြီးတော့ကြံရစ်ခဲ့ကြမယ်ဆိုရင်ပရိသေတရားတို့ရာတွေတရားရှိတာတွေဘာမှတွေးမနေပါနဲ့တကယ်ဆိုရင်တရားတပုတ်ဆိုတာနာပြီးရလိုက်တဲ့အသည့်ကိုသင်္ကန်းစာယူဘဝထဲမှာလက်တွေကျင့်သုံးဖို့သာအရေးကြီးတဲ့အတွက်ကြောင့်ပရိသေတို့ရာတွေရှိတာတွေဘာမှတွေးတော့မနေပဲနဲ့ဒီကနေ့ကစားငါတို့လည်းပဲကုသိုလ်ကံအသည့်တွေကိုတည်တဲ့ရအောင်ကြိုးစားပြီးတော့ပြုလိုက်မယ်အဲ့ဒီကုသိုလ်ကံအသည့်ရဲ့တနည်းနည်းတစ်ချိန်ချိန်မှာချမ်းသာတွေပြီးမယ်အလဲကိုငါတို့သီးခံစောင့်လိုက်မယ်ဟဲ့ရဲ့လို့နားလိုက်တဲ့တရားပေါ်မှာသင်္ကန်းစာလေးတွေယူပြီးတော့ကြည်ကြည်နက်နက်လေးပြန်ငါတွေ့အမှန်လေးတွေပေါ်ပြီးဆိုရင်ဖြင့်ကြည်ကြည်နက်နက်ကြည်လင်လင်ဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော့တန်ကိုဘာသထာသုံးကြိမ်သုံးဝါနှုတ်မြတ်ဟာ၍ကောင်းစွာမသွေကျူးရင်လိုက်ကြလီကုန်ရသတည်မလာပါဆရာတော်ရှင်ခင်ဗျာ
ซาโรเชมยาฮอจาอะโตกานเนปัตเตโตเตยารอมยาโกพะยาตะบี้โรมยานาจายะติบาอะดิปัญญาญาณโลโลอะพุมะพะเนอองเมพะยาบาเลเชมยาพะยาโตบาโตจองเตยารอโกอุโซโตอาภิเณละกองซาโรเชมยาอิตีละกองตะมาริกองยิญญากองโลโกอุโซโตอาภิเณละกองลุเวเวตุเนตะกวะธรรมปูซามยาสักกะนุรังกะมิวาเชมยาพะยา ตารุขอจาบาตารุตารุตารุสะเล็บีนะเพ็ดมีบามะอามุทาอยู่อุเมียนอองดอมิ่มิ่นเอมีตาสุมะหูยาลันเตยาเวมาเดลุศีมะธรรมบูชาลุดองวยแจ้ง5ดิงลุรันนาဖြစ်ပါတယ်ธรรมบูชาลุดองวยแจ้ง5ดิงကိုลุรันเบิบายันอุเมียนอองดอมิ่มิ่นเอมีตาสุอาปัญจะอัปပါတယ်กัปปิยะการกะဖြစ်อุเมียนสุยมะลักขัญญาอยู่เบิบาครับเนี่ย ตารุโกจาบะครับเนี่ยตารุตารุตารุวะพะยาเสร็จแล้วพี่กุมโมเนี่ยมักขึ้นมาวินชุยไซมาธรรมบูชาหลุดองงวยแจ้ง5ดองเตียนาจั่วหลอกจั่วหยอกลาจ้ะเดธรรมไม่สุยตูรอเซมยาเนี่ยตะกว่า ยักษ์กว่าด้วนมามิมิโลอลุกันยาชิเดงวยอลุธรรมบูชาหลุดองงวยแจ้คนเนี่ยเต็งဖြစ်ပါတယ်สุสุบองธรรมบูชาหลุดองงวยม้าကိုธรรมบูชาหลุดองงวยม้าကိုอู้โสมาสักกะหลุดันไปบายันเลซาสวาปัญจะอัปပါတယ်กัปปิยะการกะဖြင့်เสียจีอุเมษวยมาสักเลแลกขันยาอยู่ไปပါครับเนี่ยตารุตารุตารุบาพะยา ဒီဓမ္မသဘင်ကြွဝင်လာကြတဲ့ဓမ္မမိတ်ဆွေသူတော်ရှင်များမှာစူပေါင်းလူတန်းငွေ23,000တောင်နဲ့9,950ကျပ်ဖြစ်ပါတယ်အလူရှင်လူမပေါင်းသူတော်ကောင်းတို့ခမညာခဏဒီတရားဝဲကြီးဟာတရားဝဲကြီးမှာမိမိတို့လူတန်းနဲ့ဒါနကောင်းမှုအစုစုတို့ကိုဝမ်းမြောက်စွာသွားရုသာမြိုင်းမြိုင်ခေါ်လိုက်ကြပါခမညာအာရုအာရုအာရုပါဖရာ เสร็จแล้วพี่ซาร้อရှင်เนี่ยพะยาพะยาตะบี้တော်ยูดีสวาชอกท่าอัปပါတယ်พะยาคานาซีซิงง่ายะลุရှင်ลุมาปองตุรกองတို့ลุรันท้าได้เจลุรันท้าจะတော့ดานากุสุก้าวหมู่ญาโกต้องเตะตะบงตามะอโจเตยามะโตวาเสียนซาร้อရှင်เนี่ยอู้ส่องอยู่เยเสตตนจะอะตันปี้ไปวายันพะยาตะบี้တော်ยูดีสวาชอกท่าอัปပါတယ်พะยาพะลาก็จะตัวนะเนเนเล็ก เสร็จเนเนลิตะบี้ยาเบียเปลนดัสเซนส่วนเปลนดัสเซนส่วนตนาอีกเว้ยเนาะบ่ขะยาโตแลบ่ยองเองโจแลบ่ยองเองนะเบมามาบ่พอดีดีตะลาลงดีตะบวยตองเสียรอพะยาอีตองไปตัวพอล่ะนานานี่นี่เว้ยหน่วยบ้านี่พี่แล้วอีเปรลาคุมเนี่ยที่อ่ะ အကုန်လုံးတော့ကုန်သွားပြီ။အဲ့မှာကြံရင်တလမှာတရက်တရက်။
November dia kan April aku nanti, jangan ngaya me. Ini ngaya kan ibu bapa visa boleh domo tu canda lah. Kalau now sedai mama tu, kenali ayu ni lah. Ke alu, tadi leh mumi awal no. Ke alu visa cahme, visa cah ada masih bau, visa gua kai. Kemarin tu cai dek, duduk pawaiyo cah. Alulai so, ita no punya. Adhavakaya Vahahotu Asyempaya Viramyati Yandiyaku Mati Lushen Yandayaka Umye Aung Yandayika Ma Tomye Mye E Vidazu Myanye Pawayisa Pampachyavi อมยสงฆ์อมยสงฆ์เตยอลุรณะเตยอลุรณะกุโตกังมุกุโตกังมุสุสุโรติอาโตเตยลีปาลีปาโพยาผิดตอโพยาผิดตอนิพพังโกนิพพังโกมยายาอังยัสสานัยติยัสสานัยติภิบาสีตาอาศีญะพะยา ยันเดียกูยาชีเกตโตกุโตมยาอิกุโตมยาอิอภูวากาโกอภูวากาโกปิบาโบปวาปิบาโบปวาเสยาตมะเยซูศีญญาอสทาหิอาลองตัตวะนัมยมาโตอาโกโตอเมยปิวีงาบาอิอเมยยายุอิ ยามยามชันตายามยามชันตายาบาสิบยาไม่ได้สุนัขยาบาสิบยา